မယ်ဆိုရင်တော့ခင်ဗျားတို့အတွက်တကယ်အကျိုးရှိမယ့်အရာဖြစ်ပါတယ်လို့ကျွန်တော်တို့ပထမနေ့တုန်းကသင်သွားတဲ့အရာနည်းနည်းပြန်တွေးရအောင်ဗါလဲအဲ့ဒါမနေ့ကအဲ့ဟုတ်ပြီနည်းနည်းပြန်နောက်ဆိုတာမနော်မနေ့ကတော့ကယ်တင်ခြင်းနဲ့ဆိုင်တဲ့ကာလ၃ပါးနော်ဆိုတော့အဲ့ဒါဘယ်ကနေကဲတာလဲအပြည့်စီရင်ချင်းဟုတ်ပြီနော်ထာဝရငရေပေါ့နော်နောက်ပြီးတော့အပြည့်တကူနော်အခုလက်ရှိအပြည့်တကူရဲ့ဆွေးဆောင်မှုကနေပြီးမှကဲတယ်ပြီးတော့ဘယ်မှာကဲဦးမလဲအပြည့်ကပန်ဟုတ်ပြီနော်အပြည့်မရှိတော့တဲ့နေရာကိုဘုရားသခင်ကကျွန်တော်တို့ပြန်ကဲဖို့ရှိပါတယ်နောက်အရင်တနည်းကပါလဲခန္ဓာပြည့်ကိုသိမ့်ပိုက်ချင်းကိုကျွန်တော်တို့လိလသွားတယ်ဆိုတော့ဣတရေလလူတွေသိမ့်ပတ်ရမယ်သူတို့ရဲ့ခန္ဓာပြည်။ဒါကြောင့် intro လေးပဲပေးထားတာဖြစ်တယ်เนาะတကယ်ဆိုရင်ဆိုတော့အခုဒီနေ့ကျွန်တော်တို့သိမ့်ပတ်ရမယ်ကျွန်တော်တို့ရဲ့ခန္ဓာပြည်ကဘာလဲ။သင်တို့ပြီးသွားပြီเนาะ။ကျွန်တော်တို့နေ့စဉ်နဲ့အမျှဟုတ်ပြီเนาะတွေးကြုံနေရတဲ့အရာတွေ။ဆိုတော့ဒီအရာတွေကကျွန်တော်တို့သိမ့်ပတ်ရမယ်အရာတွေ။ဇာတိကိုဦးစားပေးပြီးဆိုရင်တော့ဒါကျွန်တော်တို့ဆုံးရှုံးသွားပြီ။တကယ်ဘုရားသခင်ရဲ့ခွန်အားနဲ့ကျွန်တော်တို့ကဝိညာဉ်သဘောနဲ့ယဉ်ဆိုင်မယ်တုတ်ပြန်မယ်ဆိုရင်တော့ဒါကျွန်တော်တို့ပိုင်ဆိုင်ရမယ်ဒိမ့်ပိုင်နေတဲ့အရာဖြစ်တယ်နော်ဟုတ်ပြီပထမဦးဆုံးစနေနေ့ညပေါ့နော်စနေနေ့ညဘာအကြောင်းတင်သွားလဲကောင်းကင်သားနော်ဆိုတော့ကောင်းကင်သားတယောက်ရဲ့အသက်တာကျွန်တော်တို့ရဲ့အသက်တာကကောင်းကင်ပြောင်းမဲ့သူတွေဖြစ်တယ်ကောင်းကင်ပြန်မဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့ကတကယ်ပဲအခုကတည်းကကောင်းကင်အဖတ်ရဲ့ပေဒံနဲ့ကျွန်တော်တို့ရဲ့အသက်တာကိုတိုင်းတာပြီးတော့မှအသက်ရှင်ဖို့အတွက်အရေးကြီးပါတယ်နော်ဆိုတော့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းသလိုအဲ JBC မိသားစုကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတော့အဲမိသားစုများအဲကျွန်တော်တို့ကိုအထူးသဖြင့်ဆရာပီတန်နဲ့ကျွန်တော်ကိုဆရာပီတန်လည်းကျွန်တော်ကိုအီးမေးလ်ထဲမှာခဏခဏမှာတယ် JBC မိသားစုကိုကျေးဇူးတင်ကြောင်းပြောပြပါဆိုပြီးတော့မှကျွန်တော်မှာထားတယ်ကျွန်တော်လည်းအခုဟိုဘယ်လိုခေါ်မလဲဒီညနေမှမပြောရတော့မဖြစ်တော့ဘူးလေနော်နော်ဆိုတော့ဘယ်လိုဖြစ်အဲဆရာပီတာလည်းဒီမှာရှိတဲ့မိသားစုတွေကိုတတိယနဲ့ကျေးဇူးတင်တဲ့အကြောင်းပြောပြပါတယ်ကျွန်တော်လည်းဘုရားသခင်ရဲ့ကျေးဇူးတော်ပဲအဲဒီ JBC မိသားစုနဲ့ခရစ်တော်ရဲ့နာမကိုထောက်ထားပြီးတော့မှအဲ Universal Church ထဲမှာကျွန်တော်တို့ကရှိနေပြီးတော့မှအတူတူကသာသနာလုပ်ငန်းထဲမှာပါဝင်ခဲ့တယ်အခုလည်းအဲဒီကိုရောက်ရှိလာတဲ့အခါမှာလည်းမိသားစုအနေနဲ့ကျွန်တော်ကိုအဲဒီနှွေထွေးစွာနဲ့အရောက်စီတိုင်းပြပြငံငံနဲ့အခန့်ကျွေးမွေးပြည့်စုံတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့သင်တို့ရဲ့စေတနာစိတ်နဲ့ပြည့်စုံခြင်းတစ်ခုစီတိုင်းကိုဘုရားသခင်တန်ရွတ်ဆက်လက်ကောင်းကြီးပေးပါစေလို့နော်ဆိုတော့ကျွန်တော်တို့ဒီနေ့ညနေတော့ခေါင်းစဉ်ပေးထားတဲ့ဟာရှိတယ်ဗာလဲနည်းနည်းပြောပြနည်းနည်းပြောထားတာရှိတယ်ဒီညနေလေ့လာမယ့်အကြောင်းအရာဖန်ရှင်တော်ဝိညာဉ်တော်ပြည့်ဝချင်းเนาะဝိညာဉ်တော်ရဲ့ဥဆောင်ချင်းဝိညာဉ်တော်နဲ့ပြည့်ဝချင်းဆိုတာကြားဘူးတယ်မလားဝိညာဉ်တော်နဲ့ပြည့်ဝချင်းဆိုတာဘာလဲဖန်ရှင်တော်ဝိညာဉ်တော်အုပ်ဆိုးတဲ့အသက်တာဟုတ်ပြီเนาะဆိုရင်သာမန်ယုံကြည်သူတယောက်ကသန့်ရှင်သောဝိညာဉ်တော်အုပ်ဆိုးမှုကိုခံယူနိုင်သလားသာမန်ခရိယန်သာမန်ယုံကြည်သူတယောက် born again တယောက် really born again ကယ်တင်ခြင်းစိတ်ချမှုရှိတဲ့သာမန်ယုံကြည်သူတယောက်ဝိညာဉ်တော်ရဲ့အုပ်ဆိုးမှုခံယူလို့ရလားရတယ်နော်သာမန်ယုံကြည်သူပဲဖြစ်ဖြစ်ဟိုသာမန်နဲ့ထူးခြားတာပဲဖြစ်ဖြစ်ယုံကြည်တဲ့နေ့ကနေစပြီးတော့မှသန့်ရှင်းသောဝိညာဉ်တော်ကအတူတူတစိုက်ခတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီနော်အုပ်ဆိုးမှုကိုခံယူတဲ့သူနဲ့မခံယူတဲ့သူတော့အသက်တာတော့ကွာမှာပေါ့ဒါပေမဲ့အားလုံးကအခွင့်အရေးရှိထားပြီးသားဖြစ်တယ်နော်ဆိုတော့ဒါကိုကျွန်တော်နည်းနည်းလေးအဲဒီလေ့လာစီချင်တယ်ယုံကြည်သူတယောက်ရဲ့နှလုံးသားထဲမှာဘယ်သူရဲ့ဘယ်သူဂိမ်းဝတ်တယ်လဲသန့်ရှင်းသောဝိညာဉ်တော်ဂိမ်းဝတ်တယ်နောက်ပြီးတော့မှ
ယုံကြည်သူတယောက်ရဲ့အသက်တာသူ့ရဲ့နှလုံးသားထဲမှာသန့်ရှင်းသောဝိညာဉ်တော်ကင်းဝတ်သောကြောင့်သန့်ရှင်းသောဝိညာဉ်တော်ရေရွတ်လေးစဉ်းစားကြည့်လိုက်သူကင်းဝတ်ပြီးဆိုရင်သူဘာလုပ်မလဲဘာလုပ်ချင်းလဲသူအုပ်ဆိုးမှုဟုတ်ပြီနော်အုပ်ဆိုးမှုလိုချင်လားမလိုချင်ဘူးလားအုပ်ဆိုးချင်လားမအုပ်ဆိုးချင်ဘူးလားအုပ်ဆိုးချင်တယ်ဟုတ်ပြီကျွန်တော်လည်းကြည့်ရအောင်ယုံကြည်သူတယောက်ရဲ့နှလုံးသားထဲမှာသန့်ရှင်းသောဝိညာဉ်တော်ရှိတယ်တစိခါလည်းရှိတယ်ပြီးတော့ဘာတွေရှိသေးလဲယုံကြည်သူရဲ့အထယ်ထဲမှာဇာတိသဘောရှိလားဝိညာဉ်သဘောလည်းရှိတယ်ဟုတ်ပြီနော်ကျွန်တော်တို့ကျမ်းပိုက်ဒီအရင်ဖတ်ထားပြီးတော့မှကျွန်တော်တို့နည်းနည်းပြန်ရှင်းရအောင်နော်အာအေဖဲအခန်းကြီး9အခန်းငယ်18ရယ်ပြီးတော့မှတစ်ကောအခန်းကြီး3အခန်းငယ်16ရယ်တစ်ကော6 19 20ရယ်နော်အဲ့ဒါလေးတွေကိုကျွန်တော်တို့အရင်ဖတ်ကြည့်အောင်ပြီးတဲ့အခါမှာကျွန်တော်တို့အဲဒီယဉ်ကျေးသူတရားရဲ့အသက်တာကျွန်တော်သက်ရှင်သောဝိညာဉ်တော်ကျွန်တော်တို့အသက်တာထမဘယ်လိုထားလဲဆိုတာကျွန်တော်ဆက်ကြည့်အောင်အဖေ58ကဲဖတ်အောင်လွန်ကျူးစေတတ်သောသပြည့်ရင်နှင့်ရင့်မှုချင်းကိုရှောင်၍ဝိညာဉ်တော်၌ပြည့်စုံလော့ရှိကြလော့ဟုတ်ပြီနော်လွန်ကျူးစေတတ်တဲ့သပြည့်နဲ့ရင့်မှုချင်းကိုရှောင်ပြီးတော့မှဘာနဲ့ပြည့်စုံမှာလဲဝိညာဉ်တော်နဲ့ပြည့်စုံဆိုတော့သူပြောချင်တဲ့ပုံစံကလူတစ်ယောက်ကအရက်ဝင်လာပြီဆိုရင်အရက်ကအလုံးလုံးတဲ့အခါမှာအဲ့ဒီလူကသာမန်မဟုတ်တော့ဘူးဟုတ်ပြီနော်စကားမပြောတဲ့သူကစကားအရင်ပြောလာပြီနော်တခြင်းမဆွေတဲ့သူကတခြင်းအရင်ဆွေလာပြီဒါဆိုတော့ तू ကအရက်ဝင်သွားတဲ့အခါမှာစပြည့်ရစပြည့်ရင့်မှုချင်းဝင်သွားတဲ့အခါမှာ तू ကအဲ့ဒီပုံစံမျိုးနဲ့ဥပမာပေးထားပြီးတော့မှသန့်ရှင်းသောဝိညာဉ်တော်နဲ့ပြည့်စုံပါဆိုတာဝိညာဉ်တော်အထက်ထဲမှာအလုံးလောက်လာပြီးဆိုရင်သူရဲ့အသက်တာထဲမှာဖခင်တရားနဲ့ပတ်သက်ပြီးတော့မှအရင်တုန်းကရှစ်တယ်ဆိုပေမဲ့အခုကတော့မရှက်တော့ဘူးအဲအဲ့ဒီသဘောမျိုးဆိုလို့ရှင်တာဟုတ်ပြီနော်ဖယားနဲ့ပတ်သက်လိုက်အသက်တာကိုပေးဆက်တယ်ကျွန်တော်တို့တာမန်နဲ့ဥပမာကြည့်အောင်ဥပမာဒီရှင်ပေတရုအသက်တာကားတိုင်းပေါ်မှာသူသခင်ကားတိုင်းတက်ခါနေကြတော့သူကဘာလုပ်လဲညင်းပယ်တယ်မဟုတ်လားနော်ညင်းပယ်တယ်ဒါပေမဲ့ကားတိုင်းပြီးတဲ့နောက်ပိုင်းမှာဟုတ်ပြီနော်သူမငင်းပယ်တော့ဘူးဝိညာဉ်တော်နဲ့ပြုတ်သွားတဲ့အခါမှာမနဲ့ဖန်လို့သူ့ကိုသတ်တော့မယ်သူဒီညနေဘာလုပ်လဲတမန်တော်ဆင်းနေမှာလေမနဲ့ဖန်ဟိုပေတရုကိုလေသတ်တော့မယ်လေပေတရုထောင်ထဲမှာရောက်နေပြီအမယောမစစ်သားတွေကလည်းနှစ်ယောက်ဆောင်းတယ်သူဘာလုပ်လဲဆွတ်တောင်းနေသလားအိတ်နေသလားချီမွန်းနေလားပေါ်လူနဲ့မာဗီယန်တီခင်တော့ရှင်ပေတရုကောင်းကောင်းအိပ်ပျော်နေတယ်ဟုတ်ပြီနော်မနေ့ဖန်သူ့ကိုတတ်ပဲဆိုတာသိလားမသိဘူးလားဒါမဲ့ကောင်းကောင်းအိပ်လားမအိပ်ဘူးလားအိပ်တယ်အေးဆေးပဲသေရမှာကြောက်သေးလားမကြောက်တော့ဘူးဟုတ်ပြီနော်ဆိုတော့ပြောချင်တာဒီလိုပါသူတစ်ချိန်တုန်းကယေရှုတပည့်လို့အပြောခံမှာအရင်ကြောက်ပြီးတော့ညင်းပလိုက်ဒါမဲ့ဝိညာဉ်တော်နဲ့ပြည့်ဝလာတဲ့အခါမှာသူ့ရဲ့အသက်တာထမမနေ့ဖန်သေခံရတော့မယ်မကြောက်ဘူးကောင်းကောင်းအိပ်ပျော်တယ်ဟုတ်ပြီနော်ဆိုတော့ပြောချင်တာဒီလိုပါယုံကြည်သူတယောက်ရဲ့အသက်တာကဝိညာဉ်တော်နဲ့ပြည့်ဝလာတဲ့အခါမှာသူ့ရဲ့အသက်တာကတကယ်ဘုရားသခင်ရဲ့အလိုတော်နဲ့သူကကောင်းကောင်းရှင်လို့ရတယ်နော်ဟုတ်ပြီကဲကျွန်တော်အဒီကျမ်းပိုက်ဒီကျွန်တော်တို့ဖတ်ရအောင်တိကော36သင်တို့ဒီဘုရားသခင်ဤဗိမာန်တော်ဖိကျသည်ကို၎င်းဘုရားသခင်ဤဝိညာဉ်တော်သည်သင်တို့အထင်၌မူသည်ကို၎င်းမသိကြသလောကဲအခန်းကြီး6အခန်းငယ်7:20ကိုတခါလေးဆက်ဖတ်ရအောင်အဘယ်သို့နည်းမူကားသင်တို့ကိုယ်ခန္ဓာသည်ဘုရားသခင်မူသောမင်းတို့ဒီဟုသောသင်တို့အထက်၌ကျင်းဝတ်၍သန့်ရှင်းသောဝိညာဉ်တော်ဤဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမသိကြသလားသင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောသင်တို့ဤကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်
ဘုရားသခင်ဤဂုံတော်ကိုဆိုအဓိပ္ပာယ်ကခမားကျွန်တော်တို့ရဲ့ခန္ဓာကိုယ်ကယုံကြည်သူတရားခန္ဓာကိုယ်ကဘယ်သူရဲ့ဗိမာန်လဲဘုရားသခင်ရဲ့ဗိမာန်အထက်မှာဘယ်သူကျင်းဝင်လဲသန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့သိပြီးတော့မှဘယ်လိုခေါ်မလဲဒီကျမ်းစာထဲမှာဘုရားသခင်ရဲ့ဗိမာန်ခရစ်တော်ရဲ့ဝိညာဉ်သန့်ရှင်းသောဝိညာဉ်တော်ဗိမာန်ဒါတွေကိုသိပြီးတော့မှဟိုဘယ်လိုခေါ်မလဲဒီမရှုပ်စေနဲ့တလုံးတဝရဖြစ်တော့ကြောင့်ဘုရားသခင်ဗိမာန်မဲ့သုံးသုံးတန်ရှင်းသောဝိညာဉ်တော်ဗိမာန်မဲ့သုံးသုံးကျွန်တော်တို့သိပြီးတော့မှအတွေးမချော်ဘူးလို့ရတယ်နော်ဟုတ်ပြီဆိုတော့အဓိပ္ပာယ်ကတန်ရှင်းသောဝိညာဉ်တော်ကျင့်ဝတ်တဲ့ဒီဗိမာန်ဒီဗိမာန်ကိုခင်ဗျားမပိုင်ဘူးသူပိုင်တယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါမှအဖိုးနဲ့ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားပိုင်တဲ့သင်ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်နဲ့ဘုရားသခင်ရဲ့ဂုဏ်တော်ကိုထင်ရှားစေပါဟုတ်ပြီဆိုတော့အဲ့ဒါမှတန်ရှင်းသောဝိညာဉ်တော်ရဲ့ဦးဆောင်မှုကိုပြေဝချင်းကိုကျွန်တော်နည်းနည်းကြည့်ရအောင်ဥမာကျွန်တော်တို့မှာဇာတိလို့ပြောတဲ့အခါမှာကျွန်တော်တို့အထဲထဲမှာလူမျိုးကိုပြောရဲတဲ့ဟာဟုတ်ပြီနော်ပြောလို့နည်းနည်းပြောရဲတယ်မပြောရဲတဲ့ဟာတော့ထားလိုက်တော့ပြောရဲတဲ့ဟာလေးတွေနည်းနည်းပြောကြည့်ရအောင်ဘာရှိလဲကျွန်တော်တို့အထဲထဲမှာပြောလို့ရတဲ့ဟာပြောလို့ဟိုပြောရင်သိပြီးတော့မှဟိုဘယ်လိုခေါ်လူတွေလက်ခံနိုင်တယ်အဲ့ဒါဘာလဲဘာရှိလဲဇာတိမနာလူချင်းရှိလားရှင်းနော်မနာလူချင်းနောက်ပါရှိသည်လဲယံတွေ့ချင်းယံတွေ့ချင်းပြီးလာတာ ਨੇ ဘာလာတော့မလဲဂုံပြိုင်ချင်းဟုတ်ပြီနော်နောက်နည်းနည်းပြောလို့ရတဲ့ဟာပြောကြည့်ပါဦးဝါကြွားချင်းဟုတ်ပြီနော်ဝါကြွားချင်းနောက်တော့ပါရှိသေးတယ်ကဲရဲ့ချင်းနောက်တော့တကူကောင်းစင်ကဲဝင်ကျွန်တော်ကြည့်တကယ်ဆိုရင်ဒါတာကျွန်တော်တို့ပြောလို့ရတဲ့ဟာလေးတွေပေါ့နော်အများစုရှိတဲ့ဟာလေးတွေပေါ့နော်ဆိုတော့ပြောလို့မရတဲ့မပြောရတဲ့ဟာတွေအများကြီးရှိပါတယ်ဟုတ်နော်ကျွန်တော်လည်းမပြောရခင်ဗျားလည်းပြောလေးပြောခြင်းမှမဟုတ်ဘူးနော်ဒါမဲ့ကျွန်တော်နည်းနည်းစဉ်းစားကြည့်ကျွန်တော်ဒီလုံငန်းထဲမှာဘယ်သူရဲ့ဘယ်သူကျင်းဝတ်တာလဲသန့်ရှင်းသောဝိညာဉ်တော်သန့်ရှင်းသောဝိညာဉ်တော်ကခမားနှလုံးသားထဲမှာကျင်းဝတ်ပြီးဆိုရင်သူကအဲ့ဒီထဲထဲမှာလွတ်လွတ်လပ်လပ်အလွတ်လွတ်ဖို့လိုလားမလိုဘူးလားလိုတယ်ဆိုတော့ဒါရှိဒါနဲ့ပြည့်ဝနေတယ်ဆိုရင်ဒါနဲ့ပြည့်နေတယ်ဆိုရင် तू လှုပ်လို့အဆင်ပြေလားမပြေဘူးဥမာကျွန်တော်တို့ဒီဖျားเจ้าဒါကိုကျွန်တော်တို့ဟောအော်ဘယ်လိုခေါ်မလဲဒီတင်းနစ်တိဘတင်းနစ်ကစားတော့မယ်ဆိုရင်ဒီခုံလေးကိုဒီတိုင်းထားလို့ရလားရှင်းရမှာဟုတ်ပြီနော်ရှင်းမှလွတ်လွတ်လပ်လပ်ဆော့လို့ရမှာလေမရှင်းရင်ဆော့လို့မရသန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့အထက်ထဲမှာရှိတယ်ဟုတ်ပြီနော်တစိခနဲ့ရှိတယ်ဒါပေမဲ့သူရဲ့အသက်တာထက်မှာလွတ်လွတ်လပ်လပ်လှုပ်ဆောင်လို့မရဘူးဆိုရင်ဟုတ်ပြီနော်သူကျွန်တော်တို့ကိုအုပ်ဆိုးလို့အောဆိုးလို့မရဘူးဆိုတော့ဝိညာဉ်ပဂတိလို့ပြောတဲ့အခါမှာလေကျွန်တော်တို့အထဲထဲမှာဒါအခုပြောတာအတွင်းတော့အပြင်မဟုတ်ဘူးเนาะဒါဘယ်သူမှသွားကြည့်တော့ကို့အထဲထဲမှာကို့အထဲထဲမှာမတော်တဆဝါကြွားမှုလေးတွေဟုတ်ပြီเนาะတဏနာကို့ပြောတာဟိုအဆင့်တမခွဲနဲ့ဆရာတွေဆရာမတွေအသင်းလူကြီးတွေအတမအသင်းတမခွဲနဲ့ကို့အကူပဲကြည့်ဆိုတော့အဲ့ဒါမှာကျွန်တော်တို့ကြည့်တဲ့အခါမှာဒီဟာတွေဒီဟာတွေဒီအရာတွေနဲ့ကျွန်တော်တို့ကရှိနေတဲ့အခါမှာလေသန့်ရှင်းသောဝိညာဉ်တော်ကအခုတော့ပြောတယ်။ तू ကရှိတယ်ဆိုပေမဲ့လွတ်လွတ်လပ်လွတ်ဆောင်လို့မရဘူး။ဟုတ်ပြီနော်။ဒါကြောင့်မို့ကျွန်တော်တို့ခရိယံအသက်တာကဘလောက်ပဲရင့်နေဆိုရလို့နှစ်ပေါင်းကြာကြာ။ဟုတ်ပြီနော်။ဘာမှထူးခြားမှုရှိဘူး။ဟုတ်ပြီနော်။အဲ့ဒါဘာကြောင့်လဲဆိုတော့ဝိညာဉ်တော်ကအထက်ထဲမှာလွတ်လပ်စွာလွတ်ဆောင်လို့မရလို့ဟုတ်ပြီနော်ဒါနာကိုအချင်းတွေကိုပြန်လေ့လာကြည့်တာဒါဆိုရင်တမကျမ်းစာတမဝိညာဉ်တော်ဘာလို့ခိုင်းမလဲဝိညာဉ်တော် ਨੇ ပြေဝဆိုတာဘာလို့ဖို့လဲဒီအရာတွေအပြင်ထုတ်ဖို့လိုတယ်ဟုတ်ပြီနော်ကဲဒီအရာတွေအပြင်ထုတ်ဖို့ဆိုရင်ဘယ်လိုထုတ်မလဲဘယ်လိုထုတ်မလဲ
General, when you know, General Tedema, Gong on Lulu Mia, General Theatre, Digi Sadish, General Theatre, General Tedema, Obelukom Lady, General, as you know, a Bioke with a Chino Chin Lady, Hobino, Nabroma, Najichetti, Hobino, to the Bapoma. So, that lady, she needs this week, Baluma, when you know, Lululula, Lusonlo, Mia, Nabroma. Mimi a pico po piabidoma won't chabro mason pide halidi silam sila. She tate, Hobino. So at us in when you know a little loose on low. Yeah. Hobino. So I'm going to join Tidabi, General Kukana, a three on a you had to get tension of when you know your payment or to get tension Pian the Kinga, Teta. Damn it. These are deep the bone, General at that time, Nalunga Tema. Pinne needed swing. When you know Bama a lulu mea swing. Winning door, generally at the house, how Lumia Wusin, General Ruga, who need one mea pet had a mobla. Winning door, who's how Lumia Wusin, Dagago, but on my yama, Moho. How we know? That's the end. Winning door, who's how nine boatre by Lomele, Bellu Lomele. By Lopo Lumelo Tinle. Ballet? Some piame. Belusumle. General Obelukovle, a tow twigalusin or kind, you might tolu yarely. So I didn't long at a matia, she decama, some pitters of Belusum Bimle. Won't ya? General, a good jank had a de Napapo, no? General think had a edema. Jesu Pelins, why she, no? Jesu Pelini? Jesu Pelindo. Now, many are what general think here, eh? Bet here, you know, Ale? Bet him a kid in Ale? A pee to go, Bernile? A pee to go. Hobino? So, a day bega. D. Yaga general, a mirror to his home, eh? Hobino? The Choludiga. A young soul, you know, a yet thou pay jack, a mew mew, pure pa, a mew mew, a pin, a pee wa, bidomani, cred on a twee bidoma, beyond there, do habidoma, et arigo, maloben, et said, what I do, she. The true ludy jarro Eddie appeared in maloben, a sorry up, young lady. Beyond lay, bima, et I'm really Eddie Dore, open jar, and she lam shibla, she. How you know? So, Belube, Pian, Chapian, Chap, Belube, Lala. Jesu Pelin Doga, General Amira, Copede. How we know? Jesu Pelino, Copede. Appeared the Guan, Ebidoma, General Rugo, Pian, the King, Need Die, you know, get in it. That's in General Ruga, Balule. Do win la, put all Lure. How we know? General Da, Guaneco, Lulumia. How we know? Go on a cool lolum be added to your do win la de duga. How we know? To lobilam lobimla. Erema honele. Mate a kanji. Sette a kange. Nase. She. Gane thongs a general pine to yap. Only ye. Payment do. Do a pound do. Natan do. La jalo. Nadi. Sro. Piana King, okay, easy, you like what? The King Shukri. How we know? Then she know me a general term, my gene with it. General theatre, my daddy, she did. How we know? D won't all maternity know, Daroma Pichino. How we know? Dajon Sonshun Dwarre, Gongji Mingalari, Taura Yari, Miazi Lamzilla. She didn't know. Go by Sonshun Kellis or go Dila Mazilla. Dide. So, D Sonshun Kelly, a yard regional, a Sonshun Makanchino. Diniani Sabido. Gorazi, General Lar. Natano La, Nadi. Chenna Bimi, not by Sebule. Not the Bugu, Tinjui, Tanja Law, not Tanai, Nikanja Law, not the Nunya Thameway, Nature Door, say the boy she there, Thindo Palabale, Sinalo by Yamle, Theta Chingo Yam. A day bigger, the King Shoe Crazy General doing like Lucien, General at Theta. The Navy, the Nay, a theta, when you know your Usown there, be wide at that, the Navy, the Nay, G to Alama. How we know? So I'm going to run a pier log at him, a pier below him, Yanivisi. That's
但是呢，我们若看下一天的嘛，这个无常无喜的比数也，把老百姓别个烂的不是，我们若要看安呢，看下一天的他嘛，我们就乱路压了没压不啦？龙外压的，过安呢都没好不喏，过安呢没好不，就明白没？乌嘛就那几，早中没有呢，过末了没有天嘛，没讲的都得级别，好了没不啦？哦。Kama bayi, oh di, atau itu ane patah deh, ajarin, amnya aji pin ni ni deh. Tapi macam tanjung tu, sudah lada mida susi lah masih belum, sih deh. Darang tak mahong kala no, wujud no usul lah mahu budi bu no. Soalnya aku cenderu ye, atau na dilihat he malih. Tapi tanjung no wujud no cenderu darang usul ni kah, loka jika belau be, sunyi biro mah luri ye atau tak belau biasa ni bisi.จำนวนเยอะแต่ตอนที่ฉันเอาวิญญาณกูเรียนเอาสูบิโดมาแต่ฉันไม่สูญเนาะที่พี่สิ่งนี้เลิกกันพี่สิ่งนี้เลื่อนไงจำนวนเยอะแต่ตอนมันเลื่อนยาวเช่นสิ่งละไม่สิบละสิเนาะเลื่อนไงรอดให้มาสูญจำนวนตุมาลีพี่อดรู้ป่ะจำนวนตุมาลีก็บล็อกคอมเลยที่จำนวนเนี่ยเจ็ดได้หนีได้เข้ามายี่สามท่าคุยไม่สิบเข้าไปเนาะนับรวมกันเสร็จเลยเจ็ดดี没事不，咱们都上面我打撇的看嘛，撇撇的看嘛，阿姑，阿苗都没的，跟俺们上面我撇撇撇的都讲好了，不一样造谣，不一样也没好不，好不呢？所以表情那个，阿些么造啊，不一样么造的，阿苗都没讲，但看么没不，好了么不啦？那不罗嘛，以前没事不的，六年个，阿在那时候嘛，以前没事，大家看么没不，好不呢？以前是比较嘛，要家也吃呢，没嘛也吃呢，我们没自己内部存。大家看没内部存比较嘛，啊，古说年年的地老家几个六年的六级的，哎，六岁上来的。哎，你听他妈用几度培养他的媒体也在大家，好比呢？但是呢，我呢，我说钱我肯有点看嘛。以前没事嘞，别的呢，没事吧？哦，好比呢？要家阿娇，没妈阿娇，没地家被买来，别的哪？我媳妇怕伢子看一对，看伢哈这个真心都撇的，哈利路亚！就那瑞阿塞那天嘛，刚跟他撇的一对讲，就那瑞阿撇的，就那瑞阿塞到，怕伢子哪个包中呢？就那瑞阿塞嘛，单一大不撇的，路里呢，单一不么好不？路里呢，单一个路线，大家哦，怕伢子看一眼，神经呢，脾气嘛撇嘛，好不呢？是咯，但是那温柔呢，别忘了阿塞达，说那个温柔呢，我苏木个内带阿生阿面。看有比较嘛，阿在心目撇的，所以咱第一家个罗阿年人吞的木罗是没，但咩为年阿呀为年白，但是那为年来乌桑木看有没算咯，阿在当等那边的呢，都等集团了没，就那格拉地看见啊，阿看诶，十枪的十几呀，对不啦？给对这个朋友，在里不里？我毕业的个，为你不里带进家了，偷偷进来，啊，路途你家里米，好不呢？为你不个第一代进没存，在里不里啊，路过没来陪，你家里米，好不呢？所以这边个朋友说，在先到为你多个，就那说也为你呢，十对比较嘛。为你阿家的那边，就那瑞阿在当过，别话谁钱的，别谁钱的，是吧？就那瑞阿在那他妈，为你阿家的那边，就那瑞阿在那他妈，真假老出来，哎，一帮嘛呗，生产的、追货的，阿在新的村，咱这边的路过来下，没路绕，好不呢？第一款一个，咱们再讲了，该都阿坤姨刚刚没压开的，咱们香港那个三轮车都要收当车就是那几样，喏，这样东西够苦秒到三轮。阿伯爷的，看你比如嘛，立体就是这几样。这样东西够苦秒到三轮，阿伯爷的。是教育，就
nale romui. Achano tuado langu legao, eya gu legao, sisi yue. Achano chindo, achin long zonugu, juanomui. Achano di, sagata kumumia, mumwedole, o tarapia, guro di. Erema, sanasia su don chega, piada king, juanugu si joe yue, theidomuba. Hobby no? Do be a tip yole sro, achano tai chin, ta chin. Hobby no? No papa, papa, the net, we pian tetarabale. Achano toya, la, achano, aja go, si, si, yue. Achano chin, no achin. General Nesnaji. General Ayama. Hobby no? General Disgao, who the need one, General Pure. General Taniama made Haya to Arakama. General Wingana. A good chima. General Pawinchima. Mokomu do see any bono. I'm Yanshi there. A looking up Bidoma, Piasiko Bidom made her Predakama. Eddie ancient dear of Bionisro. Sierre, Pawinchima, Bione, ain't him, Ale? Do see any sheet, a beauty sheet. So do in it. Now Banse Biodiso. Who a kind of my chin on Tema Roma, do see the sheet, a heart, and Bione Messi Bure. Bellule loves a moan. Sierre, a good phone to loan at a balloonless Rasia Tima Barre. Have you not? So, Piochina Adiluba. A geno a yago. I'm going to just say a little bit. A geno a yago, legal, sis, hey, a geno chino, a chin, loans on Ugo. Genoa a theta ga. Genoa a theta ga, di yago, geno, Piamiruma Sinchin. Tudubago, horome swing, go ye a theta ga, go go in Pian Horale. Hobby no, so only no horror on hobo. Dabby me, must only chin a pitama, seminichin o. Hobby no, send me pull a piatkin, a lumishido. Lumia pull a piatkin, a loo, she de, a queen yile, be tare, lumia nice one le, she de. So dolly, General, ye a theta tema, Jonchi do pilian ne, General, a theta tema. Hobby no, General. Luque yama Luque yasume, Kuro yam yam out over. Hobino Payaki yam yam out oma Bene yama General Ayat Hema General Bansina Sinchinle General Bajindle to theatre. The young old Salasia, a general Ayat Hema, a general Ayah will see him, a general a chin and long zongo to theatre. Hobino Theatre Kama. Do Bassesu down a sort of a kange, the atoms that go come out of the sun and bang in a set though, Nasselli. Get General Pan Sepagia. Oh, Piana King, a general go sit joy, a general in the long go, Thima Domuba, some zen you say team, Yagul, Thima Domuba, Soda Lando, a general light thee, Malay go, Jishu, Tara Lantedo, Gay, do suit down at the Belen and Shamle. The Niabi Piome Suyin to Kongi Pede never to ye thetago. Tain ta chine. Eddie a theta never to twachine. Hobby no? A chano go sit jobro mare. A chano say a teeny, chun lunguro, tima bido mare. Swodo lango light and malabusra. Goro tima de jo chano go tower lent hebe. Twis homba, mazaba, pus homba, sura utua. A dreame o hid it down tate. Hobby no? General Jenkere, a part one, and he did see a pitano. The gay and the is who the chin, but the chin, what than the ya? How you know? The gay tanta nida, di than the ya, take any duma. Look. General, yeah, cream a theta at him, eh? Di a pit, hobino. Di a pit the goo. Yet, twist how mugani bidoma. Hobby no, need dine loom yaw poor lula malula. Menega loom yaw da, dine loom yaw chin. Hola, mow de boo. Dine loom yaw poor lula malula. Lure, dine loom yaw da, menepa, hodala. Menepsia, menepsia, that, loom yaw poor, payakinga, beat hard up shit. Hobby no, the jam was silencia. Soda lango, general malabene, tower lentego, three sound door muba, the etherama, tower lentego twachina.
ကျွန်တော်တို့ရဲ့အသက်တာထဲမှာကောင်းငင်သားတယောက်ရဲ့အသက်တာထဲမှာကျွန်တော်တို့တိုင်းရမယ်ကျွန်တော်တို့ပြည်တယ်ဖခင်ရဲ့နှုတ်ကပတ်တော်နဲ့ဘယ်ဖြစ်တယ်တယောက်နဲ့တယောက်ရှောက်တိုင်းဖို့မဟုတ်ဘူးဖခင်အလိုတော်မရှိဘူးစာရန်ကတော့တယောက်နဲ့တယောက်တိုင်းလာပြီဆိုရင်အဲ့ဒါကစာရန်ရဲ့မက်သက်ပဲဟုတ်လားမဟုတ်ဘူးလားဟုတ်တယ်နော်ဘယ်နဲ့စလဲစာရန်မက်သက်ဘယ်နဲ့စလဲဟုတ်ပါတယ်မင်းတို့စားရင်ဖျားကဲ့သို့ဖြစ်မယ်ဟုတ်ပြီနော်အမမကဖျားသခင်ပုံတရနဲ့ညီဖန်ဆင်းထားတာဟုတ်လားမဟုတ်လားဟုတ်တယ်ဒါပေမဲ့စားရင်ဖြစ်မယ်မဟုတ်ဖြစ်မယ်ဖြစ်မယ်ဖြစ်မယ်လို့ပြောတယ်လေမဟုတ်ဘူးလားနော်ဆိုတော့အတိပ္ပယ်ကပါလဲဆိုတော့နိုင်ရှင်ပေးရတာစားနိုင်ရှင်တဲ့ကသွားပြီဟုတ်ပြီနော်လူများနဲ့နိုင်ရှင်ကိုဟာကိုမမာနာတဲ့ဟုတ်ပြီနော်အဲ့ဒါတွေကတကယ်စမ်းရဲမဲ့တဲ့ပဲဖခင်သခင်ယုံကြည်သူတယောက်အလိုရှိတဲ့အရာကသူ့ရဲ့အသက်တာကတကယ်ပဲနှုတ်ကပတော်နဲ့ပဲပြင်ဆင်ပြီးတော့မှအသက်ရှင်ဖို့ဖြစ်တယ်။ဒါကြောင့်မို့သန့်ရှင်သောဝိညာဉ်တော်သင်ရဲ့နှလုံးသားထဲမှာဘယ်လောက်အုပ်ဆိုးခွင့်သင်ပေးပြီလဲ။ဘယ်လောက်အုပ်ဆိုးနေပြီလဲ။နေ့တိုင်းကအုပ်ဆိုးခွင့်ပေးသလား။ဒါကိုကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါနေ့တိုင်းဆင်ခြင်ဖို့ဖြစ်တယ်နော်ဟုတ်ပြီ။ကဲကျွန်တော်တို့ဒီနေ့သွားမယ်ဒီနေ့ခေါင်းစဉ်ကိုကျွန်တော်ဆက်သွားရအောင်ကျွန်တော်ပလင်းအကြောင်းကိုစဉ်းစားလာခဲ့ခိုင်းတယ်။ဘာတွေစဉ်းစားမိတယ်လဲ။ကျွန်တော်တို့ဒီကျမ်းစာထဲမှာဖော်ပြထားတဲ့ကျွန်တော်တို့မဖြစ်မနေသိရှိထားရမယ့်ပလင်း၃မျိုးအကြောင်းကျွန်တော်ပြောပြချင်တယ်နော်။ဆောနမတ်တစ်ကအခုနောက်ကျွန်တော်တို့ယေရှုပလင်းတော်အဲ့ဒါကဟေပြဲအခန်းကြီး၄အခန်းငယ်၁၆ကဲကျွန်တော်တို့ကြံခဲ့တဲ့အပတ်တော့တပတ်လုံးလုံးနီးနီးပဲကျွန်တော်တို့လေ့လာခဲ့တယ်ကံပြန်ဖတ်ကြည့်ရအောင်ထို့ကြောင့်ငါတို့သည်တနာချင်းဂယုနာကို၎င်းတော်လျော်သောမဆတ်ချင်းဂျေဇူးတော်ကို၎င်းခံရမည်အကြောင်းရဲရင်သောစိတ်နှင့်ဂျေဇူးပလင်တော်သို့တိုးဝင်ချဉ်းကပ်ကြကုန်အံ့ဆိုတော့ဂျေဇူးပလင်တော်ထဲကိုလာရင်ဘာရလဲတနာချင်းဂယုဏာနောက်ပြောပါလဲတော်လျော်သောမာဇချင်းအဲ့တော်လျော်သောမာဇချင်းကကျွန်တော်တို့လေ့လာခဲ့ပြီဘာပြောတာလဲ in time ဟုတ်ပြီနော်အချိန်မီဟုတ်ပြီနော်မလွန်စီဘူးကဲဟုတ်ပြီသနာချင်းဂယုဏဆိုတဲ့နေရာမှာကကျွန်တော်နည်းနည်းပြန်ပြီးတော့မှဟိုပြန်ပြောပြချင်တဲ့ဟာအဲ့ဒါဘာလဲဆိုတော့ခွင်လွတ်ချင်းကိုဖော်ပြတယ်ဆိုတော့သင်အပြစ်ဘလောက်များများယေရှုပလင်တော်ကိုလာပြီးဆိုရင်ခွင်လွတ်ချင်းရလားမရဘူးလားရနော်ပြည့်တစားမှလာတယ်ခွင်းလွတ်လားခွင်းလွတ်တယ်ဟုတ်ပြီနော်အခွန်ခံလာတယ်ခွင်းလွတ်တယ်ဇက်ခဲလာတယ်ခွင်းလွတ်တယ်နောက်ဆုံးသေခါနီးဓမြလာတယ်ခွင်းလွတ်တယ်ဘသူလာလာဂျေဇုပလင်တော်ကအပြစ်များတဲ့နဲတယ်နဲ့မဆိုင်ဘူးလာတဲ့သူအကုန်လုံးခွင်းလွတ်ခြင်းရလားမရဘူးလားရတယ်နောက်ပြမတော်လို့တော့မသက်ချင်းကျေးဇူးတော်ဆိုတာကျွန်တော်ဘယ်အပိုင်းကိုပြောချင်လဲဆိုတော့အဲ့ဒါကအောင်မြင်ချင်းအပိုင်းကိုလည်းပြောချင်တယ်နော်ဆိုတော့ခရိယန်အသက်တာထဲမှာကျွန်တော်ရဲ့အသက်တာထဲမှာပထမပိုင်းမှာကျွန်တော်တို့အပြစ်သားဖြစ်တယ်ဒါပေမဲ့သခင်ယေရှုခရစ်လောကကားထဲမှာအသေခံတဲ့အဲ့ဒီဘုရားသခင်ရဲ့ပြုတဲ့ကြီးစုတော်ကိုကျွန်တော်တို့ဝန်ခံတဲ့အခါမှာကျွန်တော်တို့ကဘုရားသားဖြစ်သွားပြီခရစ်တော်ကိုယုံကြည်လက်ခံခြင်းပဲကြီးစုတော်တည်တည်ကြောင်ဘုရားသားဖြစ်သွားတယ်ဆိုတော့ဘုရားသားဖြစ်သွားတဲ့ကြောင့်အပြစ်ခွင့်လွှတ်ခြင်းအကုန်လုံးရရှိထားတယ်သူကိုယ်တိုင်ကခွင့်လွှတ်ပေးထားတာဖြစ်တယ်ဟ
ဟုတ်ပြီနော်ဆိုပြီးတဲ့နောက်ပိုင်းမှာဒီဂျေဇုပလင်တော်ကကဲတယ်ချင်းတစ်ခုတည်းအတွက်မဟုတ်ဘူးခရိယန်အသက်တာအတွက်ပါပါခရိယန်အသက်တာထဲမှာသင်ပြုမိသောဒုစရိုက်တွေရှိလားမရှိဘူးလားပြန်လာခဲ့အဲ့ဒီသနာချင်းကယူနာကခမရကိုခွင်းလွတ်လားမခွင်းလွတ်ဘူးလားခွင်းလွတ်တယ်နော်များများနည်းနည်းလုံးဝခွင်းလွတ်တယ်ကဲဘာကြောင့်ခွင်းလွတ်တာလဲအဲ့ဒါနည်းနည်းကျွန်တော်စဉ်းစားကြည့်အောင်ဘာကြောင့်ခွင်းလွတ်တာလဲဘုရားသခင်ကခမရရဲ့အပြစ်ကိုဟိုလုံမိတဲ့အပြစ်ကိုအခုနကဲတဲ့ချင်းနောက်ပိုင်းနော်ကဲတဲ့ချင်းနောက်ပိုင်းလုံမိတဲ့အပြစ်ကိုခွင်းလွတ်လားမခွင်းလွတ်ဘူးလားဘာကြောင့်ခွင်းလွတ်လဲဘာလဲဂျေဂျေဇုတော်ကြောင့်နောက်ဘရောရုပ်ထုနဲ့မိတော့မယ်တကယ်ဆိုရင်တကယ်ဆိုရင်ခမည်းတော်ခွင့်လွတ်တယ်ဆိုတာကခမည်းသူ့ဇီယနဲ့မထွက်သွားတော့မနဲ့သူနဲ့မိတ္တဟာယဟုတ်ပြီနော်သူ့အနာမှာပဲအမြဲတမ်းပြန်ရှိဖို့ဟုတ်လားမဟုတ်ဘူးလားသူခွင့်လွတ်ဆိုတာအဲ့ဒါပဲဟုတ်တယ်ဟိုသားထွေးလေထွက်သွားတဲ့သားလေဟုတ်ပြီနော်အဖေခွင့်လွတ်တယ်ဆိုတာကနောက်တစ်ခေါက်ထွက်သွားဖို့လားသူ့အဖေမှာအမြဲတမ်းရှိဖို့ဟုတ်ပြီနော်ဆိုတော့ပြောချင်တာကဘာလဲဆိုတော့ဖယားသခင်ကျွန်တော်တို့ခွင်းလွတ်တယ်ဆိုတာကသူနဲ့ပြန်ပြီးတော့မှရဲရဲဝွန်ဝွန်ဟုတ်ပြီနော်ဟိုဘယ်လိုခေါ်မလဲဒီမိသားရဖွဲ့နိုင်ဖို့အတွက်ရင်းနှီးနေနိုင်ဖို့အတွက်လူလိုမဟုတ်ဘူးနော်လူကြတော့ကိုသူ့ကိုတခုခုပြစ်မှားထားတယ်သူခွင်းလွတ်တယ်လို့ပြောပြီးတော့မှကိုကရင်းနှီးနေပြီမဲ့တခါတလေဖြစ်တာသူမျက်လုံးကဒီကောင်ဘယ်တော့ဖောက်မလဲမသိဘူးဟုတ်ပြီနော်သူငါ့ကို10သိန်းလောက်ပတ်ထားတာဟုတ်ပြီနော်ဘာလောက်လောက်ထားတာဆိုပြီးတော့မှလေအဲ့ဒါတွေရှိတယ်ဘုရားသခင်အဲ့ဒါမျိုးမရှိဘူးဟုတ်ပြီနော်ခွင်းလွတ်ပြီးဆိုကြတဲ့ကခမားလောက်ခဲ့တဲ့အရာအတွက်သူခွင်းလွတ်ပြီးဖြစ်တဲ့ကြောင့်ခမားနောက်တဖန်မအောင်မေ့ပဲနေမီလို့မဟုတ်ဘူးလားကျွန်တော်လည်းခဏခဏလေ့လာထားပြီးဆိုတော့လည်းပြန်ဆွဲယူတာနော်မအောင်မေ့ပဲနေမီဆိုတကယ်အသက်တာထဲမှာသူနဲ့ကိုနဲ့တခါမှဘာမှမဖြစ်ဘူးသူပုံစံမျိုးနဲ့သူအဲ့ဒါမျိုးလက်ခံပြီးတော့ကျွန်တော်တို့ကိုရင်းရင်းနှီးနှီးနေစေချင်တာအဲ့ဒါသူ့ရဲ့ခွင့်လွှတ်ခြင်းရဲ့ရည်ရွယ်ချက်ဖြစ်တယ်တကယ်ဆိုရင်ဟုတ်ပြီနော်ကျွန်တော်တို့ကတော်တော်များလူတွေကဘယ်လိုနားလဲလဲဆိုတော့ဒီခွင့်လွှတ်ခြင်းနဲ့ပတ်သက်ပြီးတော့တိရောတိကိုကိုလေအပြစ်လုလိုက်ဖော်ပြတောင်းပန်လိုက်ခွင့်လွှတ်လိုက်ပြန်လုံလိုက်ဖော်ပြတောင်းပန်လိုက်ခွင့်လွှတ်အဲ့အဲ့ဒါမျိုးနဲ့သွားတာဘုရားသခင်ကအဲ့ဒီရွေခြင်းနဲ့ခွင့်လွှတ်တာမဟုတ်ဘူးခမည်းလဲတကယ်လွတ်ချင်တယ်ဆိုရင်ဟုတ်ပြီနော်အဲ့ဒီပုံစံမျိုးနဲ့လာမှာမဟုတ်ဘူးကိုတော့ကျွန်တော်တံမျိုးမလာချင်တော့ကျွန်တော်ဒီချီးတွင်းသေးကိုပြန်မဝင်ချင်တော့ဘူးဟုတ်ပြီနော်အပြစ်ကဘုရားရဲ့ရှေ့တော်မှာလူဒီနဲ့ချီးတွင်းနဲ့နိုင်လို့တော့မရအောင်ဟုတ်တယ်နော်ကျွန်တော်တို့အထဲထဲမှာအခုကပြောတာပြောတာဒီအထဲထဲမှာအဲ့ဒါရှိတယ်ရှိလားမရှိဘူးလားရှိတယ်ဟုတ်ပြီနော်ဖယားသခင်ကသန့်ရှင်းတဲ့အပြစ်နဲ့တခါမှမဆက်ဆံဘူးတဲ့သူဖြစ်တယ်။ဟုတ်ပြီနော်။ဆိုတော့လူတောင်းမှမစင်ချီးလို့ပြောရင်တလောက်ယွန်းနေဆိုရင်ဟုတ်ပြီနော်။တလောက်ယွန်းစရာကောင်းနေဆိုရင်တခါမှအပြစ်မလုပ်ဘူးတဲ့ဖယားကအပြစ်နဲ့လုံးဝမဆက်ဟဘူး။မသက်ဆိုင်ဘူး။ဆိုတော့ကျွန်တော်တို့ကသူခွင်းလွတ်တယ်ဆိုတာကနောက်တစ်ဖန်ဒုစရိုက်မပြုတ်ပဲနဲ့တကယ်သူနဲ့အတူနိနိကကနေဖို့အတွက်ဖြစ်တယ်။ကဲပြီ။အဲ့မှာတော်လျော်သောမဆချင်းဂျေဇူးတော်လို့ပြောတဲ့အခါမှာလေကျွန်တော်တို့ခရိယန်အသက်တာထဲမှာငါတို့ကမိဟာယဖွဲ့ပြီးပြီးအပြစ်မလုပ်တော့ဘူးဆိုပြီးတော့မှအဲ့ဒါတခုတည်းမဟုတ်တော့ဘူးအပြစ်လွတ်ချင်းလွတ်ချင်းခံရတဲ့ဟာတခုတည်းမဟုတ်တော့ဘူးကိုတော် night ကျွန်တော်ရဲ့အသက်တာထဲမှာသာ၍ကြီးထွားတိုးတက်ဖို့အတွက်လေဂျေဇူးပလင်ကတကားဖွင့်ထားတယ်ဟုတ်ပြီနော်အဲ့ဒါအရေးကြီးရဲ့နော်ဂျေဇူးပလင်ကကျွန်တော်တို့ကိုခွင့်လွှတ်ဖို့တခုတည်းမဟုတ်ဘူးကျွန်တော်တို့ရဲ့အသက်တာထဲမှာတိုးတက်ကြီးထွားဖို့အောင်မြင်ဖို့အတွက်ဝိညာဉ်ရပိုင်းဆိုင်မှာတိုးတက်ကြီးထွားလာဖို့အတွက်ကျွန်တော်တို့ကိုလှုပ်ဆောင်ပေးထားတဲ့အခွင့်ပေးထားတဲ့တကားဖွင့်ထားတဲ့ဆိုတာကိုကျွန်တော်တို့သဘောပေါက်ဖြစ်တယ်။ဆိုတော့ဒီဂျေဇူးပလင်တော်ကလူတိုင်းနဲ့သက်ဆိုင်လားမသက်ဆိုင်ဘူးလား။မယုံကြည်သူနဲ့သက်ဆိုင်လား။မယုံကြည်သူနဲ့သက်ဆိုင်လား။ပြောပါဂျေဇူးပလင်တော်ကမယုံကြည်သူတွေတိုးဝင်ခွင့်ရှိလား
是不啦？得老，就立了开比的嘛。悠悠的大表妹，看伢们今朝路一路的芭蕉嘞，接受不灵了，叫么不啦？但虽然没有基督啊，的接受不灵了，都要看伢们信了没信不啦？都问了看信了没信不啦？信的嘞，好人呐。是的，对了嘛，第一困也是那么是不啦？哎，拉嘛拉嘛拉不啦，他不是的，好不咯？第耶稣不领导噶，阿龙那在啥呢？好不咯？瓜娃那噶多问来的都啊，别路清晰的，啊别路别的都得要人一再的听嘛，都嘛问头问玻璃讲的，啊别这个奥嘛问头问玻璃是的存嘞，别多问困是那么是不啦？是的，好不咯？所以表现哪里吧？第耶稣不领导啊，都啊，阿根廷大事的，阿钱共多大的，好不咯？耶稣到你可配信噶？耶稣到你罗马多阿肯，好不咯？都阿别老见面了，别罗马亚罗，好不咯？所以悉尼的阿钱里嘛，就那瑞阿泰达他妈，都问拉布罗的。จนรู้ยังอัตเตอร์ดาครีนต์เตยาวยังอัตเตอร์ดาเทเลมาเลยเอริจิซูเปลินโรโต้เวนวิโดมาตะเกออัตเตอร์ดาเทมา I will give you rest เฮ้ยวินะยิ่งเตมูเน่นาขูมูเน่เอาไม่เชื่อด้วยจนรู้โต้เวนลอยยานะแต่จิซูเปลินโรเฮ้ยวินะน้าเปลินตะคู่กันลูดชัวด้วยเนี่ยไม่ใช่เอร่าบาลส์เนาะคริสต์อีเตยาเปลินเอร่าก็บดูเนี่ยเวสัยเลยสระยงจีดูตีเดนเนี่ยเวสัยเนี่ยไม่ยงจีดูเนี่ยลงว่าไม่ใช่หรอฮอบีเนาะจันโรดเนเน่จัมไปเลยมาทายาวยอมาเซลีเตเซยอมาเซลีเตเซนิโกงาเสกแกจนรู้กูยังนู่นเนี่ยพี่น้าที่เขียนนึกว่าดอกอุดรกว่าวุ้นขยาวยามาเสลิสเตเซจนรู้ภาพจะพิมพ์อันนั้นก็ไล่สูบยาวเนาะเต็นดีนี่กูเชิงกูอับเบจ้าสิจ้าสีเดนี่你一个亲哥，啊，白叫没提卖面皮的你，俺若是的面的，看到一点不灵，多是多，咬牙坚持。那不嘛，你讲俺这社会嘞，就那主管来需要，啊，招募个，俺若是的面的，过看那那见到一见。กองมากองชีดีได้อจูอภิโกอธีธีขันชิงาคริสต์อิตยาปลินชีไนปอลายาจามีเอร่ากะยงจีดูเรกูตีดันเปียวทาราฮอบีเนาะสรยงจีดูเรขะมยากูพะยาทะคินกะยวยเวทาเรแต่ฉันเอาวิญญาณไปเหมือนดอกอันนี้เนี่ยขมย้ายในโรงงานที่มาแต่ฉันเอาไว้กินหูเดไปเหมือนเนี่ยทาร์เลยเข้าไปเนาะโลกาจิตที่มาแต่ฉันคุยปีเดลุลุลลาฉันคุยปีเดดีขนาดกูกูดูสิยัยเล่นเนี่ยพิเศษไปดูมาแต่ฉันเดล่ะดูสิยัยเล่นเนี่ยพิเศษไปดูมาแต่ฉันเดล่ะสุดากาลุลุลลาอยู่เฉยไปคุยสิลามสิบล่ะใช่เด้บาเบอยู่เฉยอยู่เฉยต้นนี้จะยังไปมาเปลี่ยนโปรแกรมเลยเตียปลิ้นชีมาเปลี่ยนโปรแกรมเข้าไปเนาะแต่ส่วนนี้เนี่ยสัญญาจีสิคริสต์ตัวเยเตียปลิ้นชีมาเปลี่ยนยาวเมื่อสุราสีชาเรสุยินสิดีเน่ลูเตะยากาเตียปลิ้นชีมาเข้าไปเนาะเตียปลิ้นชีมาอะกองพิมละอะสูพิมละเข้าไปเนาะแต่จังรู้สินะบุลุลามุลุลาโลเร
ကျွန်တော်ဒီနေ့ညနေလာတဲ့အခါမှာဆရာရင်ဝင်လာမိသားစုနဲ့ကျွန်တော်လာတယ်ဆရာမျိုးသူလည်းပါတယ်ဘုရားသခင်ကတိုင်းငနေဆိုပြီးတော့မှဟိုတခုစကားပြောတယ်ရထားပေါ်မှာစားလို့စောက်လို့မရအောင်ကျွန်တော်ဒီတိုင်းနေတာဆရာရင်ဝင်ဟိုနေဒိုးရလေးကသူ့အမေရဲ့အိတ်ထဲမှာတောက်တာကျွန်တော်ကမတွေ့လိုက်ဘူးဆရာကြီးကကျွန်တော်သမီးတင်းမှာတောက်နေတယ်တဲ့ဟိုဗလဲဟိုအေးလေအဲ့ထဲမှာတွေ့တော့မတွေ့ဘူးเนาะအပြင်မှာချိန်တော့မတွေ့ဘူးသူကအိတ်နဲ့ကွဲထားပြီးတော့မှဒီလိုမျိုးတောက်တာလူတွေ့လားမတွေ့ဘူးဟုတ်ပြီเนาะကျွန်တော်ချက်ချင်းပဲဘုရားသခင်ကျွန်တော်နှလုံးသားထဲမှာလေကျွန်တော်တို့တကယ်ဆိုရင်ကျွန်တော်ရှေ့မှာပဲဟုတ်ပြီเนาะကျွန်တော်ရှေ့မှာပဲတွေ့သင့်တယ်လေဟုတ်ပြီနော်ဒါပေမဲ့တွေ့တော့တွေ့တယ်ဘာလို့မသိဘူးဖြစ်နေတာနော်မသိလိုက်သူ့အဖေမပြောမသိဘူးကျွန်တော်စဉ်းစားတယ်ဒီခါလေးကျွန်တော်တို့ရဲ့အသက်တာထဲမှာလေတွေ့တော့တွေ့တယ်မသိတဲ့ဟာတွေရှိရနော်ကျွန်တော်တို့အသက်တာထဲမှာလေဆိုတော့ဒါပေမဲ့လူတွေကတော့ဒါအရေးယူလို့မရအောင်ဟုတ်ပြီနော်ဒါပေမဲ့ခုနကပြောတယ်ကိုယ်ခန္ဓာမှာကျင့်တော့အကျင့်ကောင်းမကောင်းရှိသည့်အတိုင်းပြန်ပေါ်လာမယ်ဟုတ်ပြီနော်နောက်နည်းနည်းတစ်ချက်ကျွန်တော်တို့ကျမ်းပိုက်လေးတစ်ပိုက်မှတ်ထားလိုက်အောင်ဟေပြဲအခန်းကြီး၄အခန်းငယ်73ကဲကျွန်တော်တို့ပဲဖတ်ပြမယ်နည်းနည်းပို့မြန်အောင်နော်ကဲလိုက်ဆရာအောင်ငါတို့ကိုစစ်ကြောစီရင်တော်မူသောသူရှိ၌မထင်ရှားသောအရာတစုံတစ်ခုမှမရှိခတ်သိမ်းသောအရာတို့သည်အကွဲအကာမရှိဘဲမျက်မှောက်တော်၌လန့်ထားလျက်ရှိ၏ငါတို့ကိုစစ်ကြောစီရင်မဲ့သူရှိမှကိုယ်ကွဲကာလို့ရလားမရဘူးခတ်သိမ်းသောအရာဘာဖြစ်လဲလန့်ထားလျက်ရှိတယ်ဒါဆိုရင်သင်ဒီနေ့လောက်တဲ့အရာကမျက်မှောက်တော်မှာပြန်လန့်ချင်းခံရင်လေအရင်ကောင်းမလားမကောင်းဘူးလားဆိုတာကိုအခုတည်းကသက်တာဆင်ခြင်ဖို့လိုလားမလိုဘူးလားလိုတယ်နော်ကဲပြီကျွန်တော်ဓာတ်လေးကိုခဏလေးထားပြီးတော့မှပြန်လာခဲ့မယ်ပြီးတော့မှနောက်တစ်ခုကပလင်ဖြူဖြစ်တယ်အဲ့ဒါကမယုံကြည်သူသီးသန့်ဖြစ်တယ်ပဲမှာတွေ့ရမယ်ဆိုတော့ဗျာဒိကျမ်းအခန်းကြီး20အခန်းငယ်17ကနေပြီးတော့မှ25မှာကျွန်တော်တွေ့ရတယ်။ကဲအဲ့ဒါကြတော့ကျွန်တော်တို့နည်းနည်းစမ်းစမ်းလေးဖွင့်ပြီးတော့မှအတူတူကဖတ်ရအောင်နော်။ကဲအတူတူကဖတ်မယ်အတူတူကဖတ်မယ်ကဲတွေ့ရင် 1 2 go တဖန်တုံးဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်သောသူကို၎င်းငါမြင်၏ကောင်းငင်နှင့်မြေကြီးသည်မျက်နာတော်ရှိမှပြေးလွင့်၍သူတို့နေစရာအရာမရှိသေလွန်သောသူအကြီးအငယ်တို့သည်ပလင်တော်ရှိမှရပ်နေကြသည်ကိုငါမြင်၏စာဆောင်များကိုဖွင့်ထား၏အသက်စာဆောင်ဒီဟုသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်ထား၏သေလွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးထားချက်နှင့်အညီတရားစီရင်ခြင်းကိုခံရကြ၏သမုဒ္ဒရာသည်မိမိ၌ရှိသောလူသေတို့ကိုအပ်ပေ၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသေတို့ကိုအပ်ပေကြ၏လူအသီးအသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမိအိုက်ထဲသို့ချပြစ်လေ၏ထိုသေခြင်းကဒုတိယသေခြင်းဖြစ်သည်အသက်စာဆောင်၌စည်ရင်မဝင်သောသူရှိသမျှတို့ကိုလည်းမိအိုက်ထဲသို့ချပြစ်လေ၏ကဲအဲ့ဒါမှကျွန်တော်တို့ကြည့်တဲ့အခါမှာလေသေလွန်သောသူအဲ့ဒါမှပါလေသေးလွန်သောသူသေးလွန်သောသူဘာဖြစ်လဲအကြီးအငယ်ဘယ်လောက်လဲ
she တမ냐အကုန်လုံးဘယ်မှာပေါ်လာမလဲပလင်ဖြူရှေ့မှာပေါ်လာမယ်ဟုတ်ပြီနော်ဆိုတော့ဒီပလင်ဖြူရှေ့မှာပေါ်လာပြီးတော့မှဘာလုပ်ချင်းခံရမလဲဆိုတော့အကျင့်အတိုင်းတရားစီရင်မယ်ဘယ်လိုတရားစီရင်ခံရမလဲအကျင့်အတိုင်းတရားစီရင်မယ်နောက်ဘရမအသက်စာဆောင်ထဲမှာစည်ရင်မဝင်တဲ့သူကဘယ်ကိုချမ်းမယ်မီအိုင်ဒီကျမ်းပိုက်ကတချို့ကဘယ်လိုပြောလဲဆိုတော့အသက်စာဆောင်နဲ့အခြားသောအခြားတစ်ပါးသောစာဆောင်ကိုဖွင့်ထားတယ်လို့ပြောတဲ့အခါမှာလေဆိုတော့ဒီစီရင်ချင်းကသူတို့အသက်စာဆောင်များတယောက်တလီပေါ့လေတယောက်တလီအသက်စာဆောင်ထဲမှာများနေမယ်များရှိမလားပေါ့ဆိုတော့ဒီနေရာမှာလဲကေတီချင်းရနိုင်တဲ့သူမရှိဘူးလားဆိုပြီးတော့တချို့ကပြောတယ်ဒါပေမဲ့ပြန်ကြည့်လိုက်တဲ့အခါမှာကျတော့ဒီမှာအဲ့ဒီစာဆောင်ကိုဖွင့်တယ်ဆိုတာတချို့သီယိုလော်ဂျီနေရာဘယ်လိုပြန်ပြောလဲဆိုတော့အသက်စာဆောင်မှာသူတို့နာမည်စင်းမရှိချောင်းကိုပြနေတာကြည့်ကြည့်မင်းတို့နာမည်အသက်ဆောင်တမမရှိဘူးဟေးငါနာမည်မောရှိလေဟိုမှာမောရှိငါနာမည်ပါတယ်အဲ့ဒီမောရှိကမင်းမဟုတ်ဘူးဟုတ်ပြီနော်ဆိုရမြို့ပြားတခင်ကကိုယ်တိုင်ရှင်းပေးတာဘာဖြစ်လဲဆိုတော့မောရှိအများကြီးရှိလေရှိလားမရှိဘူးလားရှိတယ်ဟုတ်ပြီနော်ယေရှုတော့မရှိလို့မနေတယ်ယောရှုတော့ရှိတယ်ဟုတ်လားရှိတယ်နော်ယေရှုနော်အဲဟုတ်ပြီဆိုတော့ပြောချင်တာနာမည်တူအများကြီးရှိတယ်ဘယ်လောက်တူတူသူတို့အသက်တာထဲမှာသူတို့ရဲ့အထက်ထဲမှာဒါမရှိဘူးဟုတ်ပြီနော်ကဲဟုတ်ပြီ။ဘာဖြစ်ဆိုကျွန်တော်တို့ကေတင်ချင်းရောက်တုန်းကမတူဘူးလေ။ဟုတ်လားမဟုတ်လား။ကျွန်တော်တို့ဥပမာယောရှုဆိုပါစို့။ဟုတ်ပြီနော်။သူခရစ်တော်ကိုဝန်ခံတဲ့အချိန်မှာအဲ့ဒီနေရာမှာအဲ့ဒီရက်မှာသူတယောက်ပဲယောရှုရှိမယ်။နောက်အဲ့ဒီသူယောရှုကမြန်မာပြည်သားလားစင်ကာပူသားလား။ရှိလားမရှိဘူးလား။စင်ကာပူသားချင်းတူတာတောင်းမှဟုတ်ပြီလား။ဟိုဟောင်ကမ်းမှနေတာလား။ဟုတ်ပြီနော်။ဦးလမ်းမနေတာလားဒါကွာဦးမှာဆိုပြောချင်တာဒီလိုပါဒါဘုရားသခင်ကိစ္စဒါသွားသွားပူစရာအကြောင်းမရှိဘူးဒါပေမဲ့သီသီချာချာသူတို့ကိုပြန်ကြည့်လိုက်တဲ့အခါမှာအဲ့ဒါမှာပါတဲ့အရာတစ်ခုတည်းအောင်ကျွန်တော်လည်းပြတ်ပြတ်ချင်းတယ်အကျင့်အတိုင်းတရားစီရင်မယ်အခုကမ္ဘာပေါ်မှာခရစ်ယာန်ပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်အကျင့်ကောင်းရမယ်ဆိုတာသိလားမသိဘူးလားသိတယ်နော်မဆဲရဘူးဆိုတာလူတိုင်းသိတယ်။ဘာသာတရားကိုကိုးကွယ်သည်ဖြစ်စေမကိုးကွယ်သည်ဖြစ်စေဘယ်ဘာသာပဲဖြစ်ဖြစ်မဆဲရဘူးမစော်ကားရဘူးဟုတ်ပြီနော်သူတို့ဘာဟုတ်လေ။ဘာသာသူတို့ရဲ့အထယ်ထဲမှာ image of god ဆိုတဲ့ဖယားသခင်ရဲ့သဒ္ဒံတော်ရှိတဲ့အခါမှာကောင်းတာမကောင်းတာကိုခွဲခြားနိုင်တဲ့အစွမ်းရှိလားမရှိဘူးလား။ရှိတယ်။ရှိတဲ့အတွက်ကြောင့်ဟုတ်ပြီနော်ခရစ်တော်ကိုသာမရတာအကျင့်တော်ရှိလားမရှိလားရှိတယ်ဟုတ်ပြီနော်အကျင့်ရှိပေမဲ့အခုတော့အပြစ်သားဖြစ်တဲ့အခါမှာကောင်းတာကိုသိပေမဲ့မကောင်းတဲ့အပိုင်းကိုပပဝါတာလည်းရှိလားမရှိဘူးလားရှိတယ်ဒါကြောင့်မို့အဲ့ဒီမှာအဲ့ဒီမှာရောက်ရင်အကျင့်အတိုင်းစီရင်မယ်ဟုတ်ပြီနော်တချို့ကအကျင့်တလောက်မဆိုးပါဘူးဒါပေမဲ့အသက်ဆောင်တော့ထမစီရင်မရှိလို့တွားရတာဟုတ်ပြီနော်တချို့ကလူတွေကဘယ်လိုတွေ့လဲဆိုတော့ဩဘယ်လိုခေါ်မလဲခရိယံယုံကြည်သူတွေမှာတဲ့ဟုတ်ပြီနော်ခရိယံယုံကြည်သူတွေမှာအားကိုးစရာမရှိဘူးအားကိုးလောက်တဲ့အရေးအချင်းမရှိဘူးမယုံကြည်သူတွေမှာခရိယံမဟုတ်တဲ့သူတွေမှာအားကိုးလောက်တဲ့အရေးအချင်းအများကြီးရှိတယ်ဒါပေမဲ့ကဲတဲ့ချင်းမရတာတခုတည်းအဲ့ဒါကဆရာမတယောက်ပြောတာကျွန်တော်ကြားဘူးတာဟုတ်ပြီနော်ခရိယံတွေမှာသူလိုက်ကြည့်တဲ့အခါမှာအားကိုးစရာမရှိဘူးတဲ့ဒါပေမဲ့ तू မရှိတဲ့ဟာတခုကတကယ်မေဂျာကြီးဖြစ်နေတယ်။ဟုတ်ပြီနော်။အဓိကအရာကြီးဖြစ်နေတယ်။ကျွန်တော်ရဲ့အသက်တာထမှာကျွန်တော်တို့ဆင်ခြင်ဖို့ကပါလဲဆိုတော့ဘသူပဲဖြစ်ဖြစ်လူမှန်ရင်အကျင့်ဆိုတာရှိတယ်။ဟုတ်ပြီနော်။အကျင့်ကောင်းတာမကောင်းတာအထက်ထဲမှာဘုရားသခင်ကသီခွင်ပေးထားတယ်။ Image of God ဘုရားသခင်ရဲ့ပုံတရနိုးနဲ့ညီဖန်ဆင်းထားသောကြောင့်သီခွင်ရှိတယ်။ဆိုတော့အဲ့ဒီသူတို့ရဲ့အကျင့်အတိုင်းပြင်ပြီးတော့မှစီရင်ပြီးတော့မှအကုန်လုံးမိအိုင်ထဲကိုချက်ပြင်မယ်။ဒါကပလင်ဖြူ။ဟုတ်ပြီနော်။ဆိုတော့ဒီပလင်ဖြူကဘယ်သူနဲ့ဆိုင်လဲ?
မယုံကြည်သူတနည်းအားဖြင့်ဆိုဂျေဇုပလင်တော်ကိုမဝင်လာတဲ့သူတွေနဲ့ဆိုင်တယ်ဟုတ်ပြီနော်ခရစ်တော်ရဲ့တရားပလင်ကျွန်တော်ဘယ်သူနဲ့ဆိုင်လဲယုံကြည်သူတွေနဲ့ဆိုင်တယ်ဟုတ်ပြီနော်ဂျေဇုပလင်တော်ကိုချင်းကလာတဲ့သူတွေကမပြီးသေးဘူးနော်တရားပလင်ဆိုတာရှိတယ်ကွာတာကဘာကွာလဲဆိုတော့ဒီဂျေဇုပလင်တော်ကသူလာပြီးဆိုရင်ဖခင်ကဂျေဇုပြုတ်တာဒါပေမဲ့ဒီပလင်ကတော့ယေຊုပြုတ်တာတော့မဟုတ်ဘူးဟုတ်ပြီနော်ယေຊုပြုတ်တာမဟုတ်ဘူးခမည်းရဲ့အသက်တာကိုအကျင့်အတိုင်းစီရင်မယ်ဆိုတော့လေအဲ့ဒါကတော့ဘာပဲလဲဆိုတော့ဆုလအတွက်ဟုတ်ပြီနော်ဆုလနဲ့သက်ဆိုင်တယ်ဟုတ်ပြီဒါမျိုးကိုကျွန်တော်နည်းနည်းလေးပြန်ကြည့်အောင်ဆိုတော့နည်းနည်းလေးကျွန်တော်တို့မကြည့်ခင်မှာကျွန်တော်နည်းနည်းလေးစဉ်းစားစေချင်တဲ့အချက်တစ်ခုရှိတယ်သင်ဒီကနေ့ဂျေဇုပလင်တော်ကိုသင်တိုးဝင်ပြီးတော့မှသင်အသက်တာမှာလွတ်မြောက်မှုရှိတဲ့အနေနဲ့အသက်ရှင်တဲ့ယုံကြည်သူတယောက်ဟာသင်နေ့တိုင်းအသက်ရှင်လှုပ်ရှားမှုမှာတရားပလင်ရှေ့မှာပြန်ပေါ်မလားမပေါ်ဘူးလားပေါ်မယ်ဒါဆိုရင်တရားပလင်ရှေ့မှာပြန်ပေါ်လာမဲ့သင်ရဲ့အသက်တာအတွက်ဒီနေ့ကတည်းကပြင်ဆင်မှုရှိဖို့လိုတယ်ဟုတ်ပြီနော်ကဲအဲ့ဒါကိုကျွန်တော်ဆက်ကြည့်မယ်ဟုတ်ပြီကျွန်တော်တို့စံစာတစ်ချက်ပြန်ကြည့်အောင်တစ်ကောအခန်းကြီး3တစ်ကောအခန်းကြီး3အခန်းငယ်17ကနေပြီးတော့မှ15ကဲဒါဝင်လဲကျွန်တော်တို့စံစာလေးဖွင့်ပြီးတော့ဖတ်ကြည့်အောင်ကွာနည်းကျွန်တော်တို့ကဲတွေ့ပြီလား1 2 go အကြောင်းမူကားခြားလျက်ရှိသောတိုင်မြင့်မှတပံအခြားသောတိုင်မြင့်ကိုအဘယ်သူများမချနိုင်ထိုတိုင်မြင့်အပေါ်၌ရွှေငွေကြောက်ကောင်းသစ်သားမြက်ပင်ကောက်ရိုးများကိုထားဆင်း၍တည်ဆောက်သောသူရှိသည်မြအသီးသီးလှုပ်သောအလုတ်သည်ထင်ရှားလိမ့်မည်အဘယ်သူနည်းဟုမူကားဖော်ပြချိန်နေရသည်မိအားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလှုပ်သောအလုတ်သည်အဘယ်သို့သောအလုတ်ဖြစ်သည်ကိုမိသည်စစ်ကြောစုံစမ်းလိမ့်မည်ထိုတိုင်မြင့်အပေါ်၌ထဆင်း၍တည်ဆောက်သောအကျင့်သူ၏အလုတ်သည်မြဲ၏ထိုသူသည်အကျိုးကိုခံရလိမ့်မည်အကျင့်သူ၏အလုတ်သည်ကျွမ်းလောင်၏ထိုသူသည်အရှုံးခံရလိမ့်မည်သို့တော်လည်းမိနှင့်လွတ်တဲ့ကဲ့သို့သူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဒီစစ်ကြောမှုကကယ်တင်ခြင်းရမရစစ်ကြောမှုမဟုတ်ဘူးသူရမရစစ်ကြောမှုဖြစ်တယ်ဟုတ်ပြီဆိုတော့အဲ့ဒါမှာကျွန်တော်တို့နည်းနည်းကြည့်လိုက်ယေရှုခရစ်မှာခြားလျက်ရှိသောတိုင်မြင့်ဆိုတာကျွန်တော်တို့အကုန်လုံးကယေရှုခရစ်အားဖြင့်ဘုရားသားဖြစ်တဲ့သူတွေဖြစ်တယ်ဟုတ်ပြီနော်အဲ့ဒီအပေါ်ကနေပြီးတော့မှကျွန်တော်တို့တဲ့လာကြတာဖြစ်တယ်ဆိုတော့ဥမာကျွန်တော်ဒီသင်္ကန်းစာကြားရတဲ့ဆိုပါစို့ကြားပြီးတော့မှဖယားရဲ့ဝိညာဉ်တော်အတိုင်းလိုက်ပြီးတော့မှအသက်ရှင်တဲ့သူရှိနိုင်တယ်မရှိနိုင်ဘူးဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ရဲ့တည်ဆောက်မှုကကျွန်တော်တို့ဘယ်လိုဆက်တဲ့တယ်လဲဟုတ်ပြီနော်ဘယ်လိုဆက်ပြီးတော့မှရှင်တယ်လဲဒါတွေကကျွန်တော်တို့တနေ့ကျရင်ပေါ်လာမယ်ဒါပေမဲ့ခွဲထားတယ်ကျွန်တော်တို့အားလုံးသိတယ်ရွှေငွေကြောက်ကောင်းနောက်တစ်ခုကသစ်သားမြက်ပင်ကောက်ယူအဲ့ဒီအုပ်စုနှစ်စုကဘာသဘောတွေလဲရှင်ဝိကြောက်ကောင်းကဝိညာဉ်တဘောသစ်တာမြက်ပင်ကောက်ယူကဇာတိတဘောဟုတ်ပြီနော်ကျွန်တော်တို့အခုနောက်ကဝိညာဉ်တော်အုပ်ဆိုးတဲ့အသက်တော်ကျွန်တော်လည်းကြည့်ပြီဇာတိတချို့ကဝိညာဉ်တော်ရှိတယ်ဒါပေမဲ့ဇာတိများတယ်တချို့ကဝိညာဉ်တော်ရှိတယ်ဝိညာဉ်နဲ့အသက်ရှင်တယ်ဝိညာဉ်တော်ရဲ့အုပ်ဆိုးမှုကိုခံယူတယ်ဟုတ်ပြီနော်ဆိုတော့ဇာတိတဘောနဲ့လှုပ်ဆောင်တဲ့အရာမှန်သမျှဟုတ်ပြီနော်ဇာတိတဘောနဲ့လှုပ်ဆောင်တဲ့အရာမှန်သမျှကမီးနဲ့စစ်မယ်လို့ပြောတဲ့အခါမှာ theologian တချို့တွေကအဲ့ဒီမီးကသန့်ရှင်သောဝိညာဉ်တော်မီးလို့ဖော်ပြတယ်ဝိညာဉ်တော်လည်းမီးလို့ဖော်ပြတယ်လေဆိုတော့သန့်ရှင်သောဝိညာဉ်တော်ကယုံကြည်သူတယောက်ယုံကြည်တဲ့အနေကနေစိုက်ပြီးတော့မှတစိုက်ခထားတဲ့သူအထက်မှာရှိတယ်ဆိုတော့ယုံကြည်သူရဲ့အသက်တာသူဘာလှုပ်တယ်လဲဆိုတာဝိညာဉ်တော်အကုန်သိတယ်ကျွန်တော်လှုပ်တာအကုန်ကျွန်တော်အမျိုးသမီးမသိဘူးသိလားမသိဘူးဟုတ်ပြီနော်ကျွန်တော်အနီးဆုံးဘေးကလူမသိဘူးဒါပေမဲ့ဝိညာဉ်တော်ရောအကုန်
သိတယ်ဆိုတော့ဝိညာဉ်တော်ကအဲ့ဒီနေကြရင်ပြန်ပြီးတော့မှစစ်ဆင်းမယ်စစ်ဆင်းလာတဲ့အခါမှာကျွန်တော်ဘာသဘောနဲ့လှုပ်တယ်လဲဆိုတာထင်ရှားမှုရှိမလားမရှိဘူးလားရှိတယ်ဆိုတော့မီးနဲ့စစ်ဆင်းမယ်ဝိညာဉ်တော်ကိုယ်တိုင်အဲ့ဒီမှာစစ်ဆင်းမှာဖြစ်တယ်ခရစ်တော်ရဲ့တရားပြင်ရှိမှာနောက်ပြတော့မှတော့ကျွန်တော်နည်းနည်းလေးပြန်ပြီးတော့မှနည်းနည်းလေးမြင်စေခြင်းတယ်အဲ့ဒီအချိန်မှာသန့်ရှင်းသောဝိညာဉ်တော်ကဘယ်ပုံစံမျိုးနဲ့သူနေမလဲအခုတော့ပြောပြီးနည်းနည်းမြင်အောင်ကြည့်လိုက်နောက်ပြတော့မှခရစ်တော်ကလည်းတရားပြင်ရှိမှာသူဘယ်ပုံစံမျိုးနဲ့နေမလဲပြုံပြုံလေးနဲ့အဲ့ဒီပုံစံမျိုးနည်းနည်းမြင်အောင်ကြည့်ပါတာမန်မန်နာမမန်နာပြောတာမဟုတ်ဘူးနည်းနည်းမြင်အောင်ကြည့်လိုက် तू ကတရားပြင်ရှိမှ तू ဘယ်လိုနေမလဲနွားစခွဲ့နွားတင်ကုတ်မှာနွားစခွဲ့ထဲမှာသိထားတဲ့ပုံစံမျိုးလားမဟုတ်ဘူးနော်လက်ဝါးကားတိုင်းမှာသွေးတရေရေသံတရေရေနဲ့ပုံစံမျိုးလားမဟုတ်ဘူးနော် तू ကတကယ်ဟုတ်ပြီနော်တကယ်တရားသူကြီးတကယ်ဘုံတကူနဲ့ပြည့်ဝတဲ့ပုဂ္ဂိုလ်အနေနဲ့သူကနေမှာသင်ရှင်သောဝိညာဉ်တော်လဲပုံစံမျိုးနေမလဲနည်းစင်းကြည့်အဲ့လေသက်သေဆိုဘယ်လိုနေမလဲရဲလို့နေမယ်သင်ရှင်သောဝိညာဉ်တော်ကအဲ့ဒီအချိန်မှာကြွယ်ဝဟာပြီနော်မင်းဘယ်နေရာမှာဘာကိုဘယ်လိုပုံစံမျိုးလုပ်တယ်လဲပါသဘောနဲ့လုတ်တယ်လေခတ်တီတီပဲအေးအေးဆေးဆေးသက်သေးအနေနဲ့ဟုတ်ပြီနော်အမှန်အတိုင်းကိုပြောမှာအခုအချိန်မှာဝိညာဉ်တော်ကျွန်တော်တို့အထက်မှာဘယ်လိုနေလဲအခုအချိန်လေအခုအချိန်လေဝိညာဉ်တော်ညှိုးငယ်တယ်အခုအချိန်မှာသန့်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ရဲ့လုံသားအထက်မှာလေနုတ်ကပတော်ကိုဥမာကျွန်တော်တို့တခုခုဟုတ်ပြီနော်နုတ်ကပတော်ကိုသိပြီနုတ်ကပတော်သိတဲ့အခါမှာဥပမာကျွန်တော်ဗာနဲ့ဥပမာပေးမလဲဆိုတော့ဥမာဟိုမကောင်းတဲ့လမ်းကိုသွားတော့မယ်နော်ဒါမှမဟုတ်အရက်တောက်တော့မယ်ဆိုပါစို့နော်ကျွန်တော်နည်းနည်းပေါ်လွင်တဲ့ဥပမာလေးတခုပေးမယ်အရက်တောက်တော့မယ်တောက်နေကြဒါမဲ့အခုအချိန်မှာဝိညာဉ်တော်ကတောက်ခွင့်မပေးတော့ဘူးမကောင်းတော့ဘူးတန့်ရှင်းသောဝိညာဉ်တော်ဗိမ္မာန်ဖြစ်တယ်ညစ်ညူတဲ့အရာဟုတ်ပြီနော်ဆိုတော့အဲ့ဒီအချိန်မှာ तू ကမလုံးနဲ့ဟုတ်ပြီနော်မလုတ်ပါနဲ့ဒါမဲ့အတင်းလက်ကိုဒါမျိုးမလုတ်ဘူးနော်အခုအချိန်မှာအခုအချိန်မှာလုတ်ပါနဲ့အထဲထဲမှာသူကဖြည်းဖြည်းပြောတာဟုတ်ပြီနော်ပြောလို့မရလို့ခင်ဗျားတောက်ထည့်လိုက်ပြီစင်သူအထဲထဲမှာသူကအထဲထဲမှာနေတဲ့ခမဘာလုပ်လဲစိတ်နာတယ်ဝမ်းနေတယ်ကျန်တဲ့မှာစိတ်နာဆိုတာကြဘူးနော်တန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေနဲ့ဆိုတာစိတ်နာဘာမလို့ဘာမလို့အခုချိန်မှာ तू စိတ်နာဒါပေမဲ့အဲ့ဒီအချိန်ကျရင်တော့ဟိုငါစိတ်နာခဲ့တဲ့အရာမှန်တယ်မြတ်ဆိုပြီးတော့အဲ့ဒါတော့မဟုတ်ပါဘူးနော်ခမားလှုပ်တဲ့အရာမှန်တယ်မြတ်အတွက် तू ကမင်းဘယ်နေ့တုန်းကဘာကိုဘယ်လိုဘာသဘောနဲ့ဟုတ်ပြီနော်ဥပမာကျွန်တော်တို့အရှိမတက်တယ်တရားဟောတာပဲဖြစ်ဖြစ်ဘာပဲလှုပ်လှုပ်ဘာသဘောနဲ့တက်လဲကျွန်တော်တို့သိတယ် तू သိတယ်ဟုတ်ပြီနော်ဝမ်းမြောက်ဝမ်းသာစွာနဲ့ဘဲတက်တက်ဟိုဂုံယူစွာနဲ့ဘဲတက်တက်ဟိုဝါကျွားခြင်းနဲ့ပုံစံမျိုးဘဲတက်တက်ဆူဆူသူသိတယ်ဒါပေမဲ့အဲ့ဒီအချိန်ကျရင်တော့သူကဘာသဘောလဲဆိုတာကောင်းကောင်းဖော်ပြပြီဟုတ်ပြီနော်ဆိုတော့အခုအချိန်မှာတော့ဝိညာဉ်တော်ကကျွန်တော်တို့ကိုဖြင်းညင်းစွာနှုတ်ကပတ်တော်နဲ့ကျွန်တော်တို့ကိုသွေးဆောင်နေတယ်ဟုတ်ပြီနော်ကျွန်တော်တို့အခုဂျေဇုပလင်မင်းမားတယ်ဆိုတာသိဖြောက်ဂျေဇုပလင်တော်အမြန်သွားတော့အထက်တက်ကနေအထက်တက်ကနေသူကသွေးဆောင်နေတယ်ဟုတ်ပြီနော်မင်းအဲ့ဒီအထုတ်ကြီးကိုလေအပြည့်အထုတ်ကြီးကိုမင်းဆက်မထမ်းတော့နဲ့ဟုတ်ပြီနော်ထားခဲလိုက်တော့သူအမြဲတမ်းသွေးဆောင်ပေးတယ်အခုအချိန်အခုအချိန်ဒါပေမဲ့အဲ့ဒီအချိန်မှာဆိုရင်တော့သူကအခုကတက်တည်နေရတည်ပြီးတော့မှသွားကလို့မရတော့ဘူးနော်အဲ့ဒီအချိန်ကျရင်ဟုတ်ပြီနော်သခင်ယေရှုခရစ်ကိုလေဟိုကိုရောဒါဒီတော့ကျွန်တော်တို့နည်းနည်းပပသနာယေရှုပလင်လို့လေယေရှုပလင်လို့သွားပြီးတော့မှသူ့ကိုသွားလှုပ်လို့မရတော့ဘူးအဲ့ဒီအချိန်မှာတရားပလင်လေပလင်ရှင်းမတူတော့ဘူးတလားနော်တရားပလင်နဲ့ तू ကစီရင်တော့မှဖြစ်တယ်ဘတော်မှမမြမတမစီရင်ဘူးဟုတ်ပြီလားအညိုးတကြီးနဲ့လည်းစီရင်မှာမဟုတ်ဘူးအမှန်တိုင်းကိုစီရင်မှာဟုတ်ပြီကဲအဲ့ဒါမှကျွန်တော်နည်းနည်းကြည့်အောင်
所以，就讲这边嘛，哦，学会教讲述的为人的博呢，是上部对白露露亚没来说，就讲表皮呢，表皮啦，啊，电脑嘛表皮啦，嘛表啊，这部呢，这嘛表啊，这部是呢表没，好不呢？学会教讲述上部对哩，好不呢？学会教讲述上部对，就讲露怎么样，哎呀的个，把的博呢，露没来说咯。老上母一样门的面骨，面大谁能露啊？没，把谁嘞？面大谁？哎，那个这个，哎，看见山东的看老母就能入籍，对呀没？面大哈，把他进来，面大哈，哎，看到没有？是咯，就能入把别老上老上用基督的药液，再来他妈，这样不能瞎冒嘛？这个学会教讲皮肤对，老上的哎呀个把谁嘞？面大谁？路面阿面高昂落魄啦，但是阿面粗昂落魄了没好报呢？啊，这边个阿面高昂落魄没好不说呗没？就那瑞那龙他他妈八百六六的个，灭大八不撇的，好不呢？但六少木怎么样？哎，咱那八代不呢？那里不要钱呢？培养的养呢八代来，好不呢？西亚的马里呢八代，就那瑞阿乌嘛七九九木亚的西人阿比一万呢？这边就没了。但是说的过去大的米的要加的嘟嘟马的把我们的我叫做这个谁的那谁他不路了路边的这个没人表的这个我怕这个我跟你说米的米的这个我一起看的看嘛很多一些奶奶比的看嘛奶比都没退了给人路啊，比如表来说，要哦，有地大多。不嘛，路这边变个路线，要啥描述？哎，对了嘛，是咯，注意啦，没讲不啦？但咩描述是咯，先别啦，别不？注意咯，注意先对的喏。但咩先，没别不？没耽误跑。先嘛，只要在地看，但就那家里可嘛，一样问他嘞。都阿苗大个，但白个姐妹说嘞，爸妈看阿爷是啊，印度乌鸡么好不？好不呢？这个苦沙呢，咱们这老孙多比，阿里帮着苗。但白妹，苏家嘞，白路表来说，都他们吃的看嘛，他们有没有？偏的看，他们的他们有吃的看嘛？他们也要家，他们也咱他们的沙的看嘛？哎呀，那刚刚那山那部转马啥吧？好不呢？都阿汤汤那看嘛，都要讲那大的米的山那看嘛。啊哈呀，我呀那对比着嘛山那部马啥吧？这个是都要讲都阿古罗米亚，好不呢？山前山前了，苗都米掉你那里，古阿古罗米亚的掉了，哎老师呢？他不算乱了，没骗你，好不呢？这就是家务的，喏。啊，我到小辈嘞，弟弟呢，讲话都看没弟弟，我啊，我面来小辈嘞，小到小钱多嘞，但没，好不呢？俺老孙呢，都不报价吧，不呢？说到表里的面把谁嘞？面大谁？说讲到贝尼亚贝根达牛没错，面大谁？老长片，讲到个表不呢？讲到哥哥单打嘛，弟弟第二不领先嘛，变要了蛮多的。别要了没路的，地地皮的那单呀嘛，啊，墙皮的那没单呢，单路没要，好不呢？西亚国王呢，看人家多么新呢，西亚国王多新了，地下密集嘛，密嘛，看人家古人家单那边单呀嘛，好不？那的车，灭单谁？那的车个西人那谁？把谁嘞？西人那谁？哎，那个哥罗德啊，看见都啊，看见那些都啊，你比如嘛，那些啊，听那句呢？给，叫人出来些啊。路易木果的，上月的盖都没好，再看便宜木果，上月的盖都，丢里的面都奶，谁人啊谁呢？丢家了，把谁嘞？不都也木嘞？路也木果上的路没好不？看面也阿苗的，咱的米的，阿对路上背的看嘛，走着。古阿路比亚的路没明白呢，再看偏些阿木多古，上月再盖多明白，路上吧，
ဟုတ်ပြီနော်အဲ့ဒါဆိုရင်မေတ္တာစိတ်စေတနာစိတ်နဲ့အဲ့လိုလှုပ်ဆောင်တဲ့သူကတဲ့24 25ပြန်ဖတ်ရင်ထိုသူလှုပ်ဆောင်တဲ့သူကသခင်ဖျားလက်တော်မှာအကျိုးကိုရအကျိုးနှမျိုးတော်ရတယ်နော်ခမားရဲ့အမျိုးသားခမားရဲ့အမျိုးသမီးသားသမီးပုံမှာအဲ့လိုစေတနာစိတ်နဲ့လှုပ်ကြည့်အဲ့ဒီမေတ္တာပြန်လာလားမလာဘူးလားလာကိုလာတယ်ဒါလောကအပိုင်းဟိုမှာတရားပြင်ရှေ့မှာပြန်ရောက်လာရင်လေအေးမင်းသားသမီးမင်းမိမတွေကိုမင်းမေတ္တာစိတ်နဲ့သေးသေးချာချာပြုစုတယ်ပြိုးထောင်တယ်ဆိုတာလေအဲ့ဒီမှာလည်းအကျိုးရှိလားမရှိလားပြန်ပေါ်လာမယ်ဟုတ်ပြီနောက်တစ်ခုကျွန်တော်လည်းတုတ်တုတ်လေးတွားရအောင်ဖယားဘုံကိုထောက်တော့စိတ်အဲ့ဒါကတိကော1033နော်တိကော1033ကဲလက်ရှိအောင်သင်တို့သည်စားတော်၎င်းသောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖျားသခင်၏ဘုန်းတော်ကိုထောက်၍ခတ်သိမ့်သောအမှုကိစ္စတို့ကိုပြုကြံတော့ဘုရားရဲ့ဘုန်းကိုထောက်လဲဟုတ်ပြီနော်ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့မှဟိုဘယ်လိုခေါ်မလဲဒီနည်းနည်းအနားလည်လွှဲအောင်ပြောမယ်ဆိုရင်ဥပမာဥပမာဆရာမျိုးသူဟုတ်ပြီနော်သူသားကြီးကပြလဲအာမင်ဟုတ်ပြီနော်ဥမာအာမင်ကတခုခုမဟုတ်တာလုပ်တော့မယ်ဟုတ်ပြီနော်မဟုတ်တာလုပ်တော့မယ်ဆိုရင် NDA ကဟုတ်ပြီနော်သူကလူကြီးတော့ဟဲ့အာမင်မင်းအကူလုပ်မဲ့ဟာကမကောင်းဘူးမင်းအဖေရဲ့မျက်နှာကိုနည်းနည်းပါထောက်ပါဦးဟုတ်ပြီနော်သူလုပ်မဲ့ဟာနဲ့သူ့အဖေလုပ်တဲ့အလုပ်နဲ့ကြိုက်သလားအသိဥစ္စာသာသမီတယောက်နဲ့ကြိုက်လားမကြိုက်တဲ့အတွက်ကြောင့်အဖေရဲ့မျက်နှာကိုနင်းထောက်ဟုတ်ပြီနော်အခုဒါဖခင်ဘုန်းတော်ကိုထောက်တယ်ဆိုတာကသင်အခုလှုပ်ဆောင်နေတဲ့အရာကသင်ဇာတိတဘွားတော့ကြိုက်တာပေါ့ပတ်ဝန်းကျင်ကတော့လည်းတကြိုက်ရင်ကြိုက်မယ်ဒါပေမဲ့အဖေကကြိုက်လားမကြိုက်လားဖခင်ရဲ့ဘုန်းကိုထောက်ဖို့တော့လိုတယ်သဘောပေါက်လားမသိပြောချင်တာဟုတ်ပြီနော်စားတာကြိုက်တယ်လို့စားလို့ရလားစားတော့လည်းကောင်းကြိုက်တယ်လို့စားလို့ရတယ်ကြိုက်တယ်လို့တောက်လို့ရတယ်ဟုတ်ပြီနော်ဒါပေမဲ့စားပြီးတော့မှသွေးတို့စီးကြူဖြစ်ပြီးတော့မှဟုတ်ပြီနော်အစာဟိုနေဖြစ်တော့မယ်ဆိုရင်ဒါကဖခင်ရဲ့ဘိတ်မန်တော်လေဟုတ်ပြီနော်မြည်သည့်အမှုကိုပြုတော့ဝို့လို့ကြိုက်တယ်လို့ဝို့လို့တော့ရပါတယ်ဟုတ်ပြီနော်မလုံးမချုံဝို့လည်းရပါတယ်ခင့်မိတယ်ဒါပေမဲ့လူများကြည့်တဲ့အခါမှာကိလေသာစိတ်ဖြစ်တယ်ဆိုရင်ယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ဟုတ်ပြီနော်ဘုန်းတော်ထင်ရှားလားထင်ရှားဒါဆိုရင်ငါအခုခုမဲ့ဟာကဟုတ်ပြီနော်ဘုန်းတော်ထင်ရှားလားမထင်ရှားလားဒါဆန်းစစ်ဖို့ဟုတ်တယ်ဆောက်ခုနပြောလို့ခမရှင်ငွေကြောက်ကောင်းစုဆောင်မဲ့သူတယောက်ရဲ့အသက်တာထဲမှာလေအသက်တာထဲမှာဘာပဲလှုပ်လို့မြစ်တန်စိတ်စင်တန်စိတ်ဖျားရဲ့ဘုန်းကိုထောက်တော့စိတ်နဲ့လှုပ်ဆောင်ဖို့ဖြစ်တယ်ဟုတ်ပြီနော်ကဲပြီကျွန်တော်အဲ့လောက်နည်းနည်းသွားထားမယ်ကဲဒါဆိုရင်ကျွန်တော်လည်းနေကြည့်အောင်တရားပြင်ရှေ့မှာလေအနီးဆုံးပြန်ပေါ်လာတဲ့ဟာတစ်ခုရှိတယ်အဲ့ဒါဘာလဲတလားကျွန်တော်တို့နေ့တိုင်းလေယုံကြည်သူတယောက်နေ့တိုင်းမဖြစ်မနေလှုပ်ရတဲ့အခန္ဓာကိုယ်ထဲမှာလေအသုံးပြုရတဲ့ဟာတစ်ခုရှိတယ်ဘာလဲတလားခန္ဓာကိုယ်အစိတ်အပိုင်းထဲမှာလေမဖြစ်မနေသုံးရတဲ့ဟာတစ်ခုရှိတယ်ဘာလဲဘာလဲရှာလို့ပဲပြောမလားပါဇက်လို့ပဲပြောမလားဟုတ်ပြီနော်ဒီဟာဟုတ်ပြီနော်ကဲပြီကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ကျန်းစာဓမ္မကျွန်တော်တစ်ချက်နည်းပြန်ကြည့်အောင်ဒါဖြတ်လို့ရပြီလားကျွန်တော်တို့ရှမတ်တဲ့ခရစ်ဝင်ခန်းကြီးစနေအခန်းငယ်30နဲ့ဘယ်လောက်လဲဆိုတော့36 39နောက်ပြီးတော့မှမတ်သဲ9 39အဲ့တစ်ချက်တော့နည်းကြည့်အောင်နော်ကဲကျွန်တော်ရှင်မတ်သဲခရစ်ဝင်ခန်းကြီးစနေကိုတွေ့ပြီလားအလုံးတွေ့ပြီလားကဲတွေ့ရင်ကျွန်တော်နဲ့အတူတူကဖတ်ရအောင် 1 2 go ငါဆိုသည်က
လူတို့သည်အကျိုးမဲ့သောစကားကိုပြောသမျှအတွေ့တရားဆုံးဖြတ်သောနေ့၌စစ်ကြောခြင်းကိုခံရကြလက်တံသင်စကားများအားဖြင့်သင်သည်အပြစ်လွတ်လိမ့်မည်သို့မဟုတ်သင်စကားများအားဖြင့်အပြစ်စီရင်ခြင်းကိုခံရလိမ့်မည်ဟုမိတ်တော်မူ၏ကျွန်တော်နေ့တိုင်းပါဇာစကားပြောရလားမပြောဘူးလားပြောရတယ်အကျိုးမဲ့ပြောသမျှသောစကားအတွေ့ဘာရှိလဲတရားပယ်လေတရားစီရင်ခြင်းရှိလားမရှိဘူးလားစကားဆယ်လုံးပြောတယ်အဲ့ဒီဆယ်လုံးစလုံးအတွေ့စီရင်မှုရှိလားသင်စကားအဖြစ်အပြစ်လို့မယ်ဒါမှမဟုတ်သင်စကားအဖြစ်အပြစ်စီရင်ခြင်းကိုဘယ်လိုသုံးတယ်လဲဟုတ်ပြီနော်မိဘတွေအမျိုးသားအမျိုးသမီးဟုတ်ပြီနော်ကိုယ့်အမျိုးသမီးကိုဘယ်လိုလိတ်ခဲ့တယ်လဲကိုယ့်မြေသားကိုဘယ်လိုလိတ်ခဲ့တယ်လဲဒါကိုယ့်အကူသိတယ်ကိုယ့်သားသမီးကိုကိုယ်ဘယ်လိုလိန်ခဲ့တယ်လဲကိုယ့်အကူသိလားမသိဘူးလားသိတယ်လူပြိုတွေအပြိုတွေဟုတ်ပြီနော်တွေးတဲ့မိကလေးတိုင်းကိုချစ်ဖို့အရင်ကောင်းတယ်လိုက်ပြီးတော့မှလှဲ့စားတာလှဲ့စားတာအမမန်လေးဟိုကလည်းအမျိုးသားတွေကိုချစ်တယ်လူလူဘာလူလူနဲ့ဟုတ်ပြီနော်ဆိုတော့အဲ့ဒါမျိုးလေးတွေသင်ရဲ့ပါးစမှာသင်ထွက်တဲ့ဟာမှန်သမျှတွေကတရားဆုံးဖြတ်ခြင်းမှာအပြစ်စင်ချင်းခံမယ်ဒါမှမဟုတ်အပြစ်လွတ်မယ်ဒါဆိုရင်နေ့တိုင်းကျွန်တော်တို့ထွက်တဲ့ဒီစကလုံးတွေကအလကားဟုတ်သလားဟုတ်ပြီနော်ပျောက်သွားမယ့်ဟာလားပျောက်သွားမလားမပျောက်ဘူးနော်မပျောက်ဘူးပြန်ပေါ်မယ်ခမည်းမေ့မေ့မယ် तू မမေ့ဘူးဟုတ်ပြီနော်တရားပလင်ရှင်းမှပြန်ပေါ်မယ်နောက်မှသင်္ဃာ38ကျွန်တော်တစ်ချက်ကြည့်အောင်ကဲကျွန်တော်ဒီလိုက်ဆင်အောင်သင်စကားမှာဟုတ်သည်ကိုအဟုတ်မဟုတ်သည်ကိုမဟုတ်ဖြစ်စေလော့ဤထက်လွန်သောစကားသည်မကောင်းသောအရာနှင့်ဆန့်ဆိုင်ပေကျွန်တော်ဒီခရစ်တော်တရားပလင်ရှေ့ပြန်ရောက်လာရင်အဲ့ဒါပါလာခင်ဗျာစကားဟုတ်ရင်မဟုတ်ရင်ဒါထက်လွန်ရင်တော့မကောင်းတော့ဘူးလေဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ကဒီနေ့ free will ရှိတယ်ကျွန်တော်တို့ဒီရှာကအယိုးမရှိပြောတိုင်းဖြစ်ပြောနေတယ်လူများယုံအောင်အမျိုးမျိုးပြောတယ်ကိုအပြစ်ကိုကိုဖုံးချင်လို့ကြိုက်တယ်လို့လက်ပြောတယ်ဟုတ်ပြီနော်ရတယ်သင်ယုံကြည်သူမှန်ရင်ဒီနေ့ဒီမှာဒါနေပါမလားမပါဘူးလားခမည်းရဲ့အကျင့်မှန်သမျှအထက်ထက်မှအထူးသဖြင့်သခင်ယေရှုခရစ်ပြောထားတာခမည်းရဲ့စကားလုံးပြန်ပါလာလိမ့်မယ်လူတယောက်ကဒီနေ့စကားဘယ်လောက်ပြောလဲစကားအလုံးဘယ်လောက်ပြောလဲလေးလာတဲ့သူကဘယ်လိုပြောလဲဆိုတော့ဒီလူကတရက်မှာဟုတ်ပြီနော်မိုးလင်းရနေမိုးချုပ်အထိစကားငါခွန်းမပြောဘူးအဲ့လိုလူစားမျိုးကတဲ့တရက်မှာတဲ့စကားအလုံး3000လောက်ပြောတယ်အဲ့လိုလူစားမျိုးအဲ့လိုလူစားမျိုးဟုတ်ပြီနော်ကျွန်တော်တို့သတ်မှတ်တယ်တရက်မှာသူကမိုးလင်းရနေမိုးချုပ်အထိစကားမပြောဆယ်ခွန်းတော့ပဲပြောတဲ့လူစားမျိုးအဲ့ဒါကအလုံး3000လောက်ပြောတယ်ဆိုတော့နည်းနည်းပါးပါးစကားပြောတဲ့လူဆိုရင်တော့ဟုတ်ပြီနော်ဒါကျွန်တော်တို့ကိုယ့်ကိုပြန်ဆန်းစစ်ပေါ့ကွာနော်အတိတ်ဘယ်ကခရစ်တော်ရဲ့တရားပလင်ရှိမှသင်ပြန်ရောက်လာပြီဆိုရင်ဒီအတွက်ဆန်းစစ်မှုရှိတယ်ကျွန်တော်ကဒီလိုကျွန်တော်အခုဒီဘုရားသခင်ကိုဆုတောင်းတယ်ဒီတစ်ခေါက်ဘုရားသခင်ဘာပြောချင်းတယ်လဲသူတို့ဘာပြောဖို့ကိုတော့အလိုရှိတယ်လဲဆုတောင်းတယ်ကျွန်တော်တို့ကအမြင့်ဆုံးသောသမတရားကိုကျွန်တော်တို့ကခံယူကြတယ်လို့ပြောကြတယ်လေနော်သမတရားအသစ်တွေအမြင့်ဆုံးသောသမတရားတွေခံယူတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ life မှာဒီမှာပြန်ပြီးတော့မှမဖြစ်မနေရင်ဆိုင်ရမယ့်အရာမှာကျွန်တော်တို့အခုတည်းကအသက်တာကိုမပြင်ဆင်ထားဘူးဆိုရင်ဟုတ်ပြီနော်ခမည်းရဲ့အသိကခမည်းအတွက်ဘာအကျိုးမှာမရှိခမည်းသိပြီးတော့မှအဲ့ဒီသိတဲ့အရာကအသက်တာထမတကယ်ရှိဖို့ရည်ကြီးတယ်ဟုတ်ပြီနော်ဒါကနေ့တိုင်းကျွန်တော်တို့ပြင်ဆင်ရမယ့်အရာဟုတ်လားမဟုတ်ဘူးလားဟုတ်တယ်ခမည်းပါးစကိုခမည်းပြောမယ့်စကားကိုနေ့တိုင်းပြန်ပြင်ဆင်ဖို့ဖြစ်တယ်ဒီနေ့ငါပြောတဲ့စကားကငါအတွက်အပြစ်စီရင်စရာဖြစ်မလားအပြစ်လွတ်မလားအပြစ်စီရင်စရာဖြစ်မလားဟုတ်ပြီနော်ဒါကျွန်တော်တို့ဒါကိုယ့်အကိုကိုယ်ဟာကိုယ်ထိန်ရမယ့်ကိစ္စဟုတ်ပြီနော်ကဲဟုတ်ပြီနောက်တစ်ချက်တရားပလင်ရှိမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာလေကျွန်တော်တန်လေးနဲ့ပြချင်တယ်စကားနဲ့ပတ်သက်ပြီးတော့လေအဖက်5 29အဖက်4 29
Kek cuman tu lah siapa? Ni new do sekarang tu kungu ni. Fendo no tega matu sini. Jana do tu lo tu. Di sao siapa? Kong do sekarang kita. Tungsong jalo. Belu sekarang le. Ni new do sekarang matu ni. Kong do sekarang. Cepat lu ya lah, melayu lah. Ya deh. Ni nyuduh sekarang orang melayu. Habis no? Kenal tu cek. Cepat lu le. Tengah pelin sih mah, pelin yang lama lu di pilih dua jam. Yang ciri tu kan le. Agu sih mah. Filipi akan ji, tau akan eh nasi. Kecuan tu lah siapa. Ngaruh cendo acen di. Kongin bone, sasai le sih. Jangan lupa jenah jeman dalam yang ha kau ni boleh cai lah. Kau na be jen sura be jen cai lah macam mana? Tapi soalnya adib be kan tinggi ku atas sini atas tangga tawar ati, pawai ha hula mula. Hau deh adua jauh tinggi si deh aci, tinggi si deh nguji, tinggi si deh suan a, tinggi pure sega, tui ka. Tiap lini sih mah, biar jauh lah biar lah. Jauh mah sih tu jauh, simpul juga bahaya tu le, sebab Filipi kan jin ni, akan eh, kalau le sebab, akan eh seli kan ni, bila masa kuni, ke, jono acing lu doa apa sih jono, pada apa ini no? Seno di, pule demi aru nai. Ni dan cin, ni kong cin biu be, ni kong cin mesi be, biu jalan lo, jono jauh pala meno. Do biu li, ngadi, ajo mesi be, jadi mahu, ajo mesi be, jauza atau di mahu jangku, ngatau ye, kredo ini ye nai, wajua wamil cin si lemi. Di kene efek sihnya benih itu le. Kredo ini nje ma wajah wamil siya atau efek sih ni dah si puto, lure. Ngah di kene efek sihnya di kredo ye nje ma wajah wamil siya si malam, ma si bulan sudah go. Agu kedeh ka, jodin silo, jalan meja bula, jalan no, lomba jalan. Eh ni ma wamil me wamil usah, eh ni ma siya mau. Agu dia silo jalan meja bula. Jare, ngah lupa deh jaga sini apa lah, ni apa lah, tu ye bau ngah tahu tu lah. Dah jono cingu jare, habis no? Kebi, jono dana pantai biro ma. Biari jang kanji, naseh de, akan ngah belau le sura naseh kuni. Kau ngah de ni jitu jaya. Eh mah, yang ciri dia balum le, sura. Nasi cawap sih me, cina tu le siapa? Lu amio amio di, mimi do bau terigu, tomio teh do, sangke jalemi. Eh nasi cawap, sorry ba. Kau ni deh miji di cai le, lu amio amio do hara, mimi do ye bau gu eh amio teh u sangke me, sura ga. Di mana? Ya pelin sih mah, jauh dia kah malay. Sula jure duri kah, dekai eh, jangan biro mah, kau ngerti miji titego, wenza boleh sih deh. So, elo wenza ni buat dua, aku gerai kah jono riat terat mah, no kupat orang riat aku, jangan sembuh sih deh. Yang ciri mana? Aku cai mah, Yesus pelin doga, lom yau cintu kudam hobi. Jono riat terat mah, awmi cie, di riat terat dua awmi cie mah, masa pilih. Elo masa bela uti biro ma, eri Yesus pelindo ma, jono cingka biro ma, Taurat dua jono gurega, pinsin po lor. Pinsin keda belau le surat he, jeku cingan esa biro ma, jono ece ma, jono ri ete rata ma, sele biro ma, nukbar orang ni pinsin po pide. Dini jani, tu dini piopia cina ka, jono di depan dalung mana, tingkere ecau jani, nene piam biro ma cungci le mesui.
ကျွန်တော်တို့ရဲ့အသက်တာကအခုလက်ရှိလောကကြီးမှာအသက်ရှင်နေတဲ့အခါမှာယုံကြည်သူတယောက်အနေနဲ့အသက်ရှင်နေတဲ့အခါမှာလေသွေးဆောင်မှုနှောက်ရှက်မှုစာရမဏရဲ့လက်စားမှုအပြစ်တကူကတော့အမြဲတမ်းရှိမယ်ဒါပေမဲ့ယုံကြည်သူတယောက်အနေနဲ့အဲ့ဒီအပြစ်တကူကနေပြီးတော့မှဘုရားသခင်ကသူ့ကိုရွေးနှုတ်ကဲ့တင်ပြီးတော့မှနှုတ်ကပတော်အဖြစ်ဝိညာဉ်တော်တကူအဖြစ်ဘုရားသခင်ကိုတော်တိုင်ကသူ့ကိုမာဇပို့ဆောင်နေတယ်ဆိုတော့ကျွန်တော်သိပြီးတော့မှသာဝရအတွက်ကျွန်တော်ရဲ့အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်ဟုတ်ပြီနော်ဆိုတော့ပညာရှိဆိုတာကတဲ့ကိုယ့်ရဲ့ရှိရေးကိုကြိုတင်ပြီးတော့မှပြင်ဆင်တတ်တဲ့လူတွေဖြစ်တယ်ဝိညာဉ်ရပညာရှိတဲ့သူကသာဝရအတွက်ကြိုတင်ပြီးတော့မှပြင်ဆင်ထားတဲ့သူဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာထမသင်သည်ခရစ်တော်ရဲ့တရားပလင်ရှိမှပြန်ပြီးတော့မှရောက်မယ်ဆိုတာယုံကြည်မှုရှိတယ်ဆိုရင်အခုသင်ဘယ်လိုစကားပြောမလဲပါလို့မလဲသင်ကြံတဲ့အချိန်မှာသင်ဘယ်လိုအသက်ရှင်မလဲဆိုတာနေ့တိုင်းကျွန်တော်တို့ assignment လုပ်ဖို့လိုလားမလိုဘူးလားနေ့တိုင်းရေးနေတာဟုတ်လားမဟုတ်ဘူးလားရေးနေတာငါကတော့ဒီနေ့ရွှေငွေကြောက်ကောင်းစုမယ်ဒါမှမဟုတ်တစ်တမ်းမြက်ပင်ကောက်ယူပဲစုမယ်ဟုတ်ပြီနော်တတလကိုနေ့တိုင်းကျွန်တော်တို့လှုပ်ဆောင်နေတဲ့အရာဖြစ်တယ်ပြောတဲ့စကားမပြောက်သွားဘူးဒီမှာကျန်တယ်ထာဝရတည်မယ်ဒါမှမဟုတ်စင်ချင်းခံမယ်ကျွန်တော်တို့လှုပ်ဆောင်တဲ့အရာမှန်သမျှတကယ်ဖယားသခင်ကတကြောင်ရှင်ပေါ်လို့ပြောလို့အကျိုးမရှိဘဲငါပြေးတာမဟုတ်ဘူးကြိုးစားအထုတ်တာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာကိုစင်ချင်ပြီးတော့မှတကယ်ပဲခရစ်တော်ရဲ့တရားပလင်ရှိမှကျွန်တော်တို့ပြန်ရောက်အောင်မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အသက်တာရရှိတဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်အချိန်လေးမှာတကယ်သာဝရအရာကိုပဲတရားပလင်အတွက်ကျွန်တော်တို့အသက်တာကိုပြင်ဆင်ကြဖို့အတွက်အမတန်မှအရေးကြီးတယ်မိသားစုအလိုက်တယောက်ချင်းတယောက်ရှိတယ်ဆိုရင်တယောက်ချင်းလိုက်မိသားစုရှိတယ်ဆိုရင်လည်းမိသားစုအလိုက်ပြင်ဆင်ဖို့ဖြစ်တယ်ဒီအရာကကျွန်တော်တို့ရဲ့အသက်တာအတွက်ဘုရားသခင်အလိုတော်ရှိတဲ့အရာဖြစ်တယ်ကျွန်တော်တို့သိတဲ့အရာဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာမှာတကယ်ရှိပြီးတော့မှတကယ်လက်တွေ့ဖြစ်ရမယ့်အရာဖြစ်တယ်ဒီအရာကိုကျွန်တော်တို့ပတ်လထားတဲ့ဆိုရင်လည်းတနေ့ကျရင်ကျွန်တော်တို့ကဒီအတိုင်းပြန်ပြီးတော့မှရှင်းခံမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာလေးကိုပြင်ဆင်ပြီးတော့မှတကယ်သာဝရကာလအတွက်တရားပလင်အတွက်ကျွန်တော်ရဲ့အသက်တာမှာပြင်ဆင်နိုင်ဖို့အတွက်ဒီနေ့ညနေနှုတ်ပတ်တော်အဖြစ်ဝင်ရပါတယ်လို့အရောက်တိုင်းပေါ်ဘုရားသခင်ကောင်းကြီးပြပါစေလို့ဆံမျိုးသူ